ကိုယ်သိတာကလည်းဉာဏ်ပုဂ္ဂိုလ်ရဲ့တစ်သိတစ်ပိုင်းကညာအခုမှအားရဆိုလို့ရှိရင်အခုမျိုးကနေတဲ့ပုဂ္ဂိုလ်ရဲ့အများအားသူကအဝဟာသိသိလုံလုံလေးတွေပဲဝင်ကြတာညာတယ်အဝသိပြီးတော့အိုးနောနောကြီးတဲမှုကြောင်းနေတယ်အဝကသတ်သိလုံလုံနဲ့သမတနာလေးတွေပဲဝင်ပြီးတော့နေကြပါတယ်ပြောရတယ်မှာတော့ကြည့်ဘယ်လိုမဟုတ်ဘူးသူကအဲဒီကပုဂ္ဂိုလ်များသားဖြင့်ဆင်းရဲဆင်းရဲတယ်ပြီးတော့အလုံးစုံပဲညီလေးညီနေပါတယ်ပြီးတော့အဝတ်တွေသူတို့လည်းနေသိဘူးလည်းမရှိပါဘူးတော်ရင်လည်းဥမာပဲအဲအသာအပါပြည့်ပြည့်နေပါမရှိပါဘူးဆိုပေါ်လာနေပါတယ်ရှိတဲ့ခါကျမှသူတို့ကညီမိုးသုတ်ပြီးတော့ပြည့်ပြည့်ရတာနဲ့သူဘာမှသိလို့ကြတာမဟုတ်ဘူးတော်တော်နဲ့ကြတာအဲဒီတော့ဆင်းရဲတဲ့ပုဂ္ဂိုလ်တွေတို့ရောကပုဂ္ဂိုလ်တွေဟာတခါတည်းအောင်ကြတော့သူတို့ကအိုးညီမိုးသုတ်နေတာလေအလားပါအဝတ်စင်စားရည်နဲ့အဆောင်ကိုပြင်ရတယ်ပွဲလာလေးပါလေဒီလိုသာပဲ။ဆရာဘွယ်ကျောင်းဘွယ်အဲဒီလူမင်္ဂလာဒုမင်္ဂလာပွဲလေးတွေရှိတဲ့ခါကျတော့ပြင်ဆင်ရတယ်။ယောဂပုဂ္ဂိုလ်တွေမှာဆိုရင်ဒီလိုဟာအမြဲတမ်းပဲအမြဲတမ်းတခါတော့ဘုယုံသုံးဆောင်ပြီးတော့နေတာလေအဲဒါတော့ဘုပုဂ္ဂိုလ်တွေကတခါပြန်လေးနဲ့သူတော်ဝေးရတော့ဒါလေးတွေဘယ်လိုပါရလဲဟောကြတယ်ပေါ့။တခါပြန်လေးဝေးရတာလေးအဲဒီညနေခင်းလေးဒီနေ့ခင်းလေးအဲဒါလေးပဲသရလာတော်ဘာတင်းနေတူလည်းပြုလိုက်ပြင်ရတာဟာဝစားတဲ့ပုဂ္ဂိုလ်တွေသဘောကျတယ်။အဲဒီလိုဝစားတဲ့ပုဂ္ဂိုလ်တွေကမြင်ရတော့မြင်တဲ့ပုဂ္ဂိုလ်တွေကလည်းသဘောကျလေးပဲသူစား။ဒါလေးခဏလေးပဲကွာသဘောကျ။ဟုတ်လား။ဒါခဏလေးတဲ့ဘုဒ္ဓံရဲ့အကြောင်းကစဉ်းစားဖို့ဟုတ်လား။အဲဒါလိုပဲဘယယနာပုဂ္ဂိုလ်တွေမှာတဲ့ဒီဝိကလာဘောဓနာသိက္ခာဘုရားအမြဲတမ်းကျင့်သုံးပြီးတော့နေကြတော့သူတို့အမြဲတမ်းစင်ကြဲနေကြတယ်။ဉာဏ်ရစားတာမှုနဲ့စပြီးတော့ကြီးနေတာဒီမှာသူကနေမြေကြီးပြီးတော့နေကြအဲ့ဒီကုညာတွေငါဒီဒီနေ့ပြည့်ငါဣဒ္ဓနာပြည့်စုံပြီးတော့နေရမယ်ယန္တာပုဂ္ဂိုလ်တို့ပြည့်စုံတဲ့ဘုရင်ငါတစ်စိတ်တစ်ပိုင်းနဲ့ငါသာနာပြည့်စုံပြီးတော့ဒီနေ့ထူလိုက်ပြီးတော့ပူဇော်ရတာပဲလို့ဒီလိုနှလုံးသွင်းပြီးကြလာဥပဒေဖောက်ပြရတာကိုဒီသိက္ခာပုဂ္ဂိုလ်တပုဂ္ဂိုလ်ကိုယ်တန်ခါအင်းငယ်ဉာဏ်များတာသာလမုတ်တိတဲ့ဟာတော့နည်းနည်းပါးပါးတော့ရှင်းပါပဲပြင်မယ်အဲ့ဒီကအခုလူစေတနာရဲ့အများကြီးဖြစ်သွားတယ်။ထောက်တည်တွေကသူ့တို့ရဲ့အများကြီးဖြစ်သွား။အဲ့ဒီလိုအများဆုံးနေရှိပါတယ်။နောက်သတိသိခဘုဒ္ဓလည်းဒီလိုကြီးတဲ့ကသာအခုထူကြပါလေတခုကိုပြောတယ်။အဲ့ဒါကြောင့်မြတ်စွာဘုရားရဲ့သာသနာတော်မှာတော့ကိုပီလာချင်းချင်းရမှာလည်းပဲဆင်းရဲမှုတွေရှင်းရတော့လည်းပဲတဲ့အကျိုးရှိတဲ့သူ့တို့ရဲ့အများကြီးဖြစ်သွားတယ်။သမာရိဘာဝနာပညာဘာဝနာတွေအထုတ်တဲ့အခါကျတော့လည်းပဲကိုယ်ပင်မမှုရှိတယ်မမှုရှိတယ်တော့ရှိပါလေကြီးရမယ်လို့အဲ့ဒီမှာအကျိုးတွေအများကြီးရပါတယ်ဒါကတော့လည်းငင်းတခြားသိရတယ်သမာဓိအားကောင်းလာတဲ့အခါကျတော့ဝမ်းမြောက်ကြောင်းတော့လည်းသိကောင်းတာအခုဒီမှာတရားထုတဲ့ပုဂ္ဂိုလ်တွေကယောဂီတွေကတရားထုလို့သမာဓိညာအားကောင်းလာတဲ့အခါကျတော့သူကသူသိကြည်ဝနေတာသိကောင်းနေတာဘယ်သူမှမတိုက်တွန်းရဘူးဒီတရားအားကောင်းတယ်လို့ဘယ်သူမှမဟောရဘူးသူကတော့ဟောနေတယ်ဒီကတော့ငါပြပြောတော့သူကပေါ်တယ်သူကောင်းမှုနေတယ်ဒါနဲ့အားရတယ်ကောင်းတယ်တပည့်တွေကတော့သူတို့ဟာတော့ကြားတယ်ကွာနုံဝတ်တယ်ကောင်းတယ်အဲ့တော့ဒီဟာတွေအကျိုးတွေအများကြီးရှိပါတယ်အဲ့ဒါကြောင့်သာသနာတော်မှာကျင့်ရတဲ့ဗုဒ္ဓသမားတွေပညာကျင့်နေကြတော့ကိုယ်သိမှုအနည်းငယ်ပါပင်ပါညာတော်လည်းပဲတဲ့ဘယ်လိုဆိုတာအကျိုးရှိရဲ့သူတို့ပြေနာတွေဖြစ်ဘာမျိုးဝန်သားကြီးအကောင်းကြီးရှိကောင်းတဲ့ကုန်ကြီးကြီးနေကြည့်ဆောင်ပြီးတော့နေလို့ဒါကတော့ဒုက္ခဆင်းရဲတရားမဟုတ်ဘူး။ဘုရားကပြောတဲ့အတ္တကိလေသာမျိုးကိုယ်ပင်မအောင်ကျင့်တာကတော့ကာမဂုဏ်အာယုန်တွေအကောင်းနဲ့ပြုရမယ့်အကုန်လုံးပယ်လိုက်ဟုတ်လား။ကောင်းတာမကြည့်နဲ့၊ကောင်းတာမကောင်းတဲ့အတ္တနာမထောင်နဲ့။ကောင်းတဲ့အနာမနာမကြည့်နဲ့။ကောင်းတဲ့အစာတွေမစားနဲ့တော့။ဘုလုံးမစားပဲနဲ့နေတော့အဲတွေ့ထီတွေကောင်းတာတွေ့ထီတွေမတွေ့ထီနဲ့အဝိုးမုန်းနဲ့နေပြီးခါရမယ်။အဲဒီကားဆိုလို့ကျင်းလေရေစင်ရမယ်အစလေးချင်းပေါ်တယ်အေးရနေရမှာလည်းသူရပါတယ်မင်းမျိုးတဲ့နေရာတွေအေးရမယ်ဘယ်လိုဟာတွေလောက်ရတာအဲ့ဒါဒီလိုလုပ်တဲ့ကဘာညရရဲဘာမှမရဘူးဆင်းရဲတာရှိတာလည်းဘာမှမရဘူးဘာမှမရဘူးမြတ်စွာဘုရားလက်ထက်တုန်းကသာသနာ့ဘုရားသာသနာ့ဒီကကျေရွေးရှင်တို့ကအမြင့်ပေါင်း30ပြည့်
စိတ်ကြံတဲ့ပုဂ္ဂိုလ်ကြီးစိတ်ကြံတာကြီးစိတ်ကြံပုဂ္ဂိုလ်ဘုရားရဲ့မြတ်စွာဘုရားသာသနာတော်မှာမြတ်စွာဘုရားကြားကြနာပြီးတော့ဝန္ဒနာပေါ်မှာဝင်ပြီးတော့ဥပဒကပါပဲလူပါပဲလူပါအဲဥပါဒကရှိနေတာနာပါဝင်ပြီးတော့ကျင့်တယ်သူလည်းကျင့်သုံးတယ်ကြည့်ကြကျင့်တယ်ဒီကားကကြီးကဆိုတော့ယဟမတကရုံးမလုပ်ခင်တော့ကသူကလူတုံးကတော့သူမိတ်ဆွေကိုမိတ်ဆွေချင်းတွေ့ရတော့ဝမ်းမြောက်ဝမ်းသာနဲ့နှုတ်ဆက်ကြကျမ်းမာကြောင်းနဲ့ဆန္ဒကြောင်းနဲ့ညဉ့်ညံပြီးတကားဒီချင်းချင်းတကားတရားဘာသာတရားဆွေးနွေးကြဘာသာတရားဆွေးနွေးကြတော့သိကြပြီးရည်ရမေးသင်္ကားတော်ကြီးညီမပါဘူးကျေကျေလုံးလာဘလို့ကြာသွားပြီ။ရဟန်းကြီးကပေါ်လို့ဟိုတုန်းကတော့သူတို့ရဟန်းခေါ်တာပဲ။ကျေကျေလုံးရဟန်းကြီးကဘလို့ကြာသွား။ညသုံးကျေရှိတယ်။ညသုံးကျေ။ညရပါဘူး။ညသုံးကျေရှိတော့ဓာတိပါတိညရဘူး။ဓာတိတွေကလည်းရ။ဟာဒါမှမရပါဘူးတဲ့သူကဒီအဝမူခဲနဲ့ညရတာရဲ့။ဒါတော့ဒီဒီကြီးပေါ်ဒီပါတယ်မှာဒီတိုင်းဆိုင်ရဒီတိုင်းဥရတော့ပုံကြီးပါရဲ့အဲပုံကြီးတော့ဒီဟိုတင်းတောင်းပြီးလေးပါရဲ့တောင်းပြီးလေးနဲ့ပုံပုံစားတဲ့ဟာလေးအဲ့ဒါလေးဆောင်ရတာလေဒါပါပဲဒီရင်ဘာမှတော့မရသေးဘူးတရားတော့ဒီမှာသိကြပြီလေကအော်အော်ဘူးသူကြားတော့ဒီသိကောက်တဲ့တရားပဲဒါမှဒီ30ကျင့်တာတောင်းပါတယ်ဘာမှမရဘူးဒီ30ကျင့်တာတောင်းပါဘာမှမဟုတ်တာပြောပြဘာမှမရဘူးသိကောက်တဲ့တရားပဲဆိုပြီးဟုတ်တယ်အကျွတ်တိုက်ပြီးတော့ရှင်းလို့လာပါတယ်ဒါတော့သာသနာကြီးကပြန်ပြီးတော့မေးကြတယ်မိတ်ဆွေကြီးတော်ကောင်းနဲ့ဘယ်နဲ့တုန်းနဲ့ပြည်တတ်ပြီးလေပြီးတော့ဘုရားဘာသာကိုရှင်းတာဘယ်တော့ကြာလဲနေသုံးကြပြီဘာဒီဘာဒီနဲ့ရတယ်ဒီလိုကတော့ရမ်းပြီးပါမယ်ဟာရတာကတော့သူကပြောတယ်သူကသူကပထမဇာန်ကိုလေဝိတဝိသာရနဲ့အဲဒီကာမအာယုန်တွေကာမအာယုန်တွေကာမကြီးနေပါလေအကျင့်ပြီးတော့နေတဲ့ပထမဇာန်ရှိသေးတယ်ပထမဇာန်ဒီနည်းနည်းကအင်္ဂါ၅ပါးတဲ့ပြုမဲ့ဇာန်ကြီးအဲဒီဇာန်ကိုအလိုရှိတဲ့ခါဝင်စားနိုင်တယ်ဘယ်ကျင်းစပြုတ်နေလို့ဒီလိုလုပ်နေတာနိုင်လဲဘယ်တော့ကြောင်ဆန်းဖောက်ဖောက်ဖောက်လို့ခါလို့ရတယ်အလုပ်ကြီးကြလို့နောက်ဒီကိစ္စဒီကိစ္စရတဲ့ကိစ္စဒီကိစ္စဒါလုံးဝင်စားနိုင်တာတော့နောက်တတိယဇာဒီကိစ္စရဒီဒီချင်းပြီးတော့ဒုက္ခနဲ့ပြင်းတာဒါလည်းကိုစားနေတာပဲအဲဒါဒီကိစ္စဒီဒုက္ခချင်းပြီးတော့ဥပိ္ပခာရိကကြတာတဲ့ပြည့်စုံတယ်မနာပြင်းလို့ဆိုတာအဲဒီဇာကြလို့ချင်းတော်တော်ဝင်စားတာဝင်ပြီလားနောက်သူမြင်းနေလို့လားသာလို့ဒီကျင်းဝင်စားနေတယ်သာသနာ့ဘာတွေဘုရားကျင်းဝင်စားနေတာတခြားဘူးပြီးတော့ဥမာကာမရာဂတန်ရောစဉ်ဒီတတိယတန်ရောစဉ်ဆိုတရားတွေရှိတယ်ကာမရာဂပြပါရတယ်အဲ့ဒါကြီးရတယ်ပဲမရှိပါဘူးတဲ့ကာမအယုန်နဲ့စသည်တကလားပါရတဲ့စိတ်မရှိတော့ဘူးကာမဘယ်ကာမအယုန်နဲ့ဘယ်လိုမရှိတော့ဘူးဒါတွေကဘုရားဒီကိစ္စတွေကဘုရားနေပြီးတယ်ရာဘာရပဋိကဆိုတဲ့ဒေါသဟာလည်းပဲသူကြည့်လို့ဒါတိုင်းကြည့်လို့ပြောတာပဲဒီကသူကလည်းပြန်ရှင်းလို့အောင်သိကောင်းတာပဲဒီတရားကသုံးတယ်လူဝင်တဲ့ဒီတရားတွေကလူဝင်အနာရဖြစ်တော့ဟောအနာရနေရမဟုတ်ဘူးဆိုတာသောတာပန်တော့မဟုတ်ဘူးအနာရဖြစ်တဲ့သံသနာဘက်ကဘုံလုံးရလာပြောတော့ငါကကြည့်ကြည့်ဒီဘာမဲ့ဝါလာဖြစ်ပြီးတော့သူကဘုရားဝါလာဖြစ်ပါတယ်နောက်သာဝနာဘဝဝင်ရင်ဟန်ညာလည်းဖြစ်သွားပါတယ်ဒီကတပတ်ဆိုတော့အဲဒီတော့ဒီပင်မအောင်ပြင်တဲ့ဥစ္စာကဘာမှအကျိုးမြတ်သက်တာမဟုတ်ဘူးအဲ့ဒီပင်မအောင်ဒီပင်မယုံကြည်တာပဲဒါပဲအစာမစားပဲနေငါယုံကြည်တာလို့ဆိုတာမျိုးဖြစ်နေတယ်ပဲဒီပင်မအောင်ဒီပင်မယုံဆင်းရဲယုံမြတ်ပြင်တာမဟုတ်ဘူးတော့ဒီနေရာကျတော့တရားကြီးနာရီရောအရိယပညာတို့ရဲ့တရားမဟုတ်ဘူးနာထပန်ကြီးတော့ဒုစီဝါနဲ့မပတ်သက်ပါဘူးတဲ့အဲ့ဒါကြောင့်ဒီဥစ္စာချောင်းရမယ်တဲ့ဒါချောင်းလိုက်လို့ရှိရင်မေဇိမပရိပဒါဆိုတဲ့အလဲလမ်းဖြစ်တာကိုဒီတေခောဘေခွေဥပ္ပောအနေအနုဒါကမှာမေဇိမပရိပဒါသရဂရိနာအပိသမုဒ္ဒါဘေခွေရန်တို့ဒီတေဥပ္ပောအနေဤနပါတော်အယုတ်ဤနပါတော်ဖို့ဆွန်းတရားတို့ကိုဤနပါတော်ဖို့ဆွန်းယုတ်တရားတို့ကိုဥပ္ပကမှာမကမှု၍ဥပ္ပကမှာမကရောက်မှု၍
မြစ်ဒီမာပရိသအလယ်လမ်းဖြစ်တော်ခြင်းကိုတထာဂတိနာသင်္ဏဆရာငါဘုရားသခင်ကြီးအဘိဓမ္မဗုဒ္ဓဆိုတွင်ရည်တည်ခဲ့သည်ဒီရက်လူများကြိုက်တဲ့ကာမအာယုန်တွေနဲ့ဆန်းသာအောင်အားထုတ်နေတယ်လားဒါလည်းပဲလူညာလုံးပြုတ်လုံးနေတဲ့ဒီလမ်းကိုလည်းမလိုက်ဖဲနဲ့အေးကာမအာယုန်တွေကာမအာယုန်တွေလုံးလုံးပဲပြီးတော့ကိုယ်ပင်မဆင်းရအောင်လို့ကျင့်တယ်လားဒီလိုကဒုက္ခရပြည့်ဒီလိုကကျင်းတဲ့ပြည့်မျိုးတွေပေါ့အဲ့ဒီလားမျိုးလည်းပဲကျမ်းသာလုံးနဲ့ယူလည်းမရှိဘူးအဲ့ဒီလားနှစ်ခုကိုပယ်ပြီးတော့ဒီလားနှစ်ခုကိုပယ်လိုက်တော့အလယ်လားလေးရှိရဲ့တဲ့လေလားဘာမှမအာယုံနဲ့လုံးလုံးမသုံးဆောင်ရတယ်လည်းမဟုတ်သုံးဆောင်တာများသုံးဆောင်ရတယ်သုံးဆောင်တဲ့အခါလည်းကိလေသာမရှိရဘူးအဲဒါမကောင်းနေသုံးဆောင်တဲ့အတွက်လုံးလုံးပဲတာမဟုတ်တဲ့အတွက်ကြောင့်ကိုယ်ပင်မမှုဆင်းရဲမှုလည်းမဖြစ်ဘူးတဲ့လေလားနေတဲ့မိမကပြောပြီနော်မိသမီးပြည်ရာလေးဒီမှာဆရာအထုတဲ့ပုဂ္ဂိုလ်တော့အထုတဲ့အထုတဲ့အကျူးမှနေလာတာမိသမီးပြည်ရာလေးထည့်ပေးတာနောက်လည်းထပ်ပြောအောင်အဲ့ဒါလေးငါပြတွေ့လာပြီဆိုပြီးမြတ်စွာဘုရားဟောတာအဲ့ဒီလမ်းကလေးလိုက်ဖို့ရဘုရားညွှန်ကြားတာပါပဲဆိုင်ပါလေးဆိုတော့ဘုရားတောင်းနေလေပေါ်လာတယ်ကာမသံဃာသုံးဆောင်နာဘယ်ခွာဆောင်ရမည်ကာမသံဃာသုံးဆောင်နာဘယ်ခွာဆောင်ရမည်
မပဲဓမ္မပဲအလေလမမီဓမ္မပဲသုံးပဲဓမ္မပဲဓမ္မပဲအလေလမမီဒီလားပြည့်စည်နိုင်တဲ့ဟာတွေတော့သုံးတော်ဘူးဘောမပွဲလို့ဘာလို့ဒါကညာများဆိုမကြည့်ရဘူးဒါလည်းမလို့ပါဘူးလူညာဆိုတော့ငါးပါးဒီကနဲ့ဆက်ကျင်တဲ့ဥစ္စာတွေတော့မလို့ပါဘူးဘောဒါမှမဟုတ်အောင်ဒီသုံးတော်ခါသာဆိုမယ်လို့လည်းလူညာတဲ့တွေစားပြပြီးတော့ဒီလိုတော့လည်းမလို့ပါဘူးလူညာဥစ္စာခိုးပြီးသုံးတော်တော့ဒါတော့မလို့ပါဘူးသုံးတော်ကတော့သုံးတော်ပါအဲ့ဒါသုံးတော်ကမရသုံးတော်ပါတဲ့သုံးတော်တဲ့အခါကာလမှာဒီလေသာလည်းမဖြစ်ပါစေနဲ့တင်းဆုံးအယူဆုံးအောက်ဆုံးဆုံးအားဖြင့်တိစ္ဆောကနာရှင်မြတ်တဲ့ဒီလေပါသုံးတော်နဲ့သုံးတော်နဲ့ရှင်မြင်းကြီးသုံးတော်နဲ့ရှင်မြင်းသုံးတော်လိုက်တော့ကိုပါရတဲ့ညာကဟာလုံးလုံးရင်လည်းကြီးသွားတယ်လုံးလုံးကြီးတော့မသက်သာခွင့်ရမှာပေါ့လေအေးဒီမကောင်းတာတွေနဲ့တွေ့ကြလို့ရှင်လည်းပဲမကောင်းတဲ့အာရုံတွေတွေ့ကြလို့ရှင်လည်းပဲသိရှင်းရမှုတွေသာဖြစ်တာလေအဲ့ဒါလည်းပဲသစ္စာကိုရတော့မှာမဟုတ်ဘူး။ဘုံလုံးလည်းကျင်နေတဲ့သစ္စာကိုလည်းရသွားတယ်။အဲ့ဒါကြောင့်ဆင်းရဲပါတဲ့အကြောင်းကျိုးလေးတွေအကျိုးပြည့်ကလေးတွေဆင်းရဲပြီးတခါတော့သုံးဆောင်ပါတဲ့။ဒါအောက်ထည့်ဆုံး။ဘယ်ရစနိုင်တဲ့ပုဂ္ဂိုလ်တွေကြတော့ဝိပဿနာနဲ့ဝိပဿနာဉာဏ်နဲ့နောက်ကလိုက်နေရတာ။မြင်နိုင်မြင်နိုင်မြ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 င်စေ။ဒီလားမပြည့်တဲ့ဥစ္စာတော့မြင်မြင်စေတော့ဘိက္ခာမရှိဘူး။ဘုရားမြင်ပြီးတဲ့အခါနောက်ကလိုက်ပြီးတော့ဒါယောက်ျားပဲဒါမိန်းမပဲဒါကလေးပဲဒါပြူပြူပဲလှောက်ပါလေသိနေတယ်စသည်နဲ့နောက်ကလိုက်စဉ်းစားတာဒါလိမ့်မယ်တဲ့သူကကိလေသာတွေနောက်ကလိုက်တာလည်းအဲ့ဒါတွေလိုက်ပြီးနေပေါ့မြင်နေတာလေးတွေရတော့မြင်နေသိပြီးတော့ရမှာမြင်နေသဘောလေးသိအောင်လည်းသိရတယ်ဝိပဿနာမြင်နေတယ်ဆိုတော့ကြားတယ်လို့ရှင်လည်းကြားပြီးတော့ဒါကယောက်ျားသာမဲ့မိန်းမသာမဲ့ဒါလည်းသိနေတာမဲ့သာငူရတာနဲ့သာချော့ရတာနဲ့သာညှောက်ရတာနဲ့သာဒီအဲဒီနောက်ကဟာရင်လိုက်မလာစီနေတဲ့နောက်ကမလာစီနေကြာရင်ကြားတာရင်ကြားတော့ကြားရတယ်ဒီမှာမှာနာလို့ရှိရင်လည်းသာကအကြည့်ခွင်းတာနဲ့ဘာနာမဉာဏ်နဲ့သနခါနာမဲ့သာဒီညှောက်တော့မှာဘူးအဲဒီမျိုးစီနေတဲ့နာရင်နဲ့နာမတူရသာတဲ့ခါကာလကြတော့လည်းမသာတဲ့တော့ဖြစ်ပြီမသာတဲ့နေလို့ရှိရင်ဒုက္ခကြီးရခြင်းဒီလိုနေရာမကြောက်တော့မသာတဲ့နေလို့ပြောသာမှာတော့စားတဲ့အခါကျတော့လည်းပဲအပြင်းတင်ကောင်းတာလည်းစားတာမကောင်းတာလည်းပြုလုပ်တာလည်းမဖြစ်ဘူး။ဒီလိုကြီးရဆရာတော်ကြီးရာသဒနာပြောက်အောင်ဆိုပြီးတော့ကောင်းတာတွေမကောင်းတာအောင်လို့စားတယ်ရှိကြပါရဲ့။သာသနာဝင်စရာနေပါရင်မရှိ။သူကလည်းသူကလည်းသူလည်းကောင်းတော့ကောင်းတာပါပဲသူကလည်းသူစေတနာကောင်းတယ်လို့ကြားရပါပဲ။ဥမာသွန်းတော့ဘာလို့ခံလာရလာဟင်းနေပါလဲ။သာကနေကြတော့သူကတည်းမစားသေးဘူးရေရော့ကြည့်တော့သူကဟောကချက်ပြစ်ထားတဲ့လူကအတော်ချက်ပြစ်ထားတဲ့ရေထဲလိုက်တော့ပြည့်ရော်ပေါ်ကြည့်တာဟုတ်ပတ်ပတ်စစ်ကြည့်ကမှာတော့ဘာရတာရှိတော့မလဲအကြည့်ဘူးအဲ့ဒီတော့ဟာမှသူကစားတာဟုတ်ဒါဟိုရတာလေးပေါ်လို့ရှိရင်စားရတဲ့ပြည့်ပါလေးပြည့်မယ်လို့ပြောသူကတော့မစင်ရင်မဲနဲ့ညင်းအောင်လုပ်တယ်နေတယ်သူကစင်ရင်မရတာမလို့တောင်းမခေါက်ဘူးတောင်းနေဟုတ်စင်ရင်ရဟုတ်မရှိပါဘူးကောမကောဒီခါရဲစားရည်ရည်ပြောလိုက်တော့ရည်ရောပြီးတော့ဘာလို့သာလဲ။ဒါမင်းမြတ်စွာဘုရားကတော့ဒီလိုလုပ်အောင်လုပ်လို့မညွှန်းတော့ညွှန်းခဲ့ပါဘူးသူတော်လည်းညကအဆုတ်ဆုတ်ကြရည်ရည်ဒီလိုလုပ်ကြပါလေ။ဒါရသူမင်းစိတ်နာကောင်းအောင်လည်းလုပ်ထားပါပဲ။သူတို့ကလည်းကြည့်ရည်ကြည့်ရတာမဟုတ်ပါဘူးသူတော်လည်းပဲဘုရားကတော့အဲ့ဒီလိုလုပ်စားမလို့တော့သူတော်မညွှန်းဘုရားကတော့သမာဓိဉာဏ်ကိုပါဘူး။အဲ့ဒီတော့သဘာဝအားဖြင့်ဖြစ်ပြသဘောလိုအာမကိုဓမ္မရိညာအားကိုအဟာရပတိကူလာပညာအဟာရနဲ့သုညဇဝတိအောင်မင်းသိရမယ်။ဇာရရဲ့ဘယ်လိုကောင်းနေနေသင်ရင်လိုက်လို့ရှိရင်သုညဇဝတိဘောဖြစ်တော့ဒီဟာဒီဇာရမဆွဲပါမဆွဲပါလို့ဆရာကပဲဇာနဲ့စပြီးတော့သ
ရမီးရတဲ့ဒုက္ခတွေအများကြီးရောက်တယ်။ဆုံးဆုံးတဲ့ခါတဲ့ဒုက္ခကြောင့်နောက်ကိုစားတော့ပြီးတဲ့ခါကလာအစာမကြီးလို့အစာကြီးလို့စားနေချင်းဒုက္ခဝေဒနာတွေဖြစ်တာတွေပါလေ။အငြိကြီးတွေဒီလိုလုံးကပြန်လာထွက်တာတွေရောက်ပြီးတော့စဉ်းစားလိုက်တဲ့အခါဒီစာရဝိဒ္ဓါကြီးကပြည့်စက်ပြန်တောင်းလို့သုခဉ္စောပြည့်တယ်။အဲဒီလိုရှင်ရှင်နဲ့နီးနီးလည်းဟောထားပါလေ။အဲ့ဒီပြစ္ဆာကနာနဲ့ရှင်ရှင်နဲ့နီးနီးလည်းဟောထားပါလေ။ဒါကဒီတော့ဝိပဿနာနဲ့အခုစားရင်ရှင်ရှင်စားရဲဟုတ်လား။အမျိုးလုံးရင်းရင်းယူရဲအဲဝါရင်ဝါရဲယူရင်းယူရဲဝါတဲ့ခါမှာရတာပေါ်လို့ရှိရင်လည်းချူရင်ချူတယ်ချင်းချင်းနဲ့အဲတောင်းတဲ့ရှင်နဲ့ကောင်းတဲ့ဘက်မှာလည်းတောင်းပြီးတော့မလိုက်ရှင်နဲ့တို့ရ။အဲ့ဒီလိုအဲ့ဒါလေးကသမာဓိတိပဲဝိပဿနာသမာဓိတိလိုက်တယ်။ဝိပဿနာသမာဓိတိတဲ့ကဒီရဏန္တရားသဘောတရားလေးတွေအမှန်တည်းသိအောင်လိုက်ဆက်ပြနေတာဒါမိမိမပရိသာပဲအလေလားမှာပဲအလေလားဆိုတာသမာဓိရိစကြည့်တော့မဂ္ဂစ္စပါတရားတွေနည်းရတယ်ဟောပြီးသွားတယ်။ဒါကြောင့်အစွန်းနှွယ်လားမှာပဲအလေလားမှာမိလားမှာကိုစောင့်ညာမြင်ပေါ့ဆက်ရောက်နိဗ္ဗာန်ကြီးအဲ့ဒီတိုင်းစောင့်ကြည့်ပါနိဗ္ဗာန်ရောက်မယ်တဲ့ကဲဆိုလားမှာကိုစောင့်ญาณเมตตาญาณเมตตาท้ายแล้วนิพพานนี้ธรรมังโกจญาณเมตตาญาณเมตตาท้ายแล้วนิพพานนี้ธรรมังโกจญาณเมตตาญาณเมตตาท้ายแล้วนิพพานนี้ยกนี้เนี่ยอาถรรพ์นะ6บาเนี่ยจะได้ว่าเว้ยธรรมังจောက်เนี่ยမြင်နိုင်ကြတဲ့နာမည်စားတဲ့တွေ့တူတိုင်းတွေ့တဲ့စားတဲ့လုပ်ကြတဲ့ရာဇဝါပေါ်တဲ့ပေါ်တဲ့နေသုံးသမားလေးတိလိုက်ထည့်ပေးနေတာဒီနေ့ကပြောလို့အဲဘာလဲဆိုလို့ဒီလူမမာများငလန်ထတာကကြားလည်းကောင်းကောင်းပြောသေးဘူးအဲကောင်းတဲ့စာရလေးတွေစားကြည့်စာရကောင်းပြီဆိုရင်ဒီနေ့တော့ဒီကျားနေတာမတည့်တာကြီးတယ်ပဲစားရတယ်စားကြည့်သာရင်လာလို့ရှိရင်အဲဘာကြည့်ရမလဲဆိုတော့အသိစိတ်ကြည့်ဘူးသိကြည့်ဘူးသမာဓိရောအဲဒီသေးလေးဒီလိုသာပေါ်တယ်သမာဓိရောစာကြည့်သေးရောဇာဝသေးရောဘာလို့ဆိုတော့ဒါလေးလို့ရတယ်အဲ့ဒါမတည့်တာလေးစာရင်စာပါစာပြီးရင်ဒီသေးလေးစာလာပြီးတော့နေရာကျတယ်စဉ်းစားကြည့်တော့စာကြည့်သွားနေရာကျတာဒီရေးလာသင်္ကြန်လို့ရှိတော့ကြားကြမှာဟုတ်တော့တဲ့တဲ့စာလေးတွေစားလိုက်ရောမမင်းကစားပါစားပေါ်လို့ဖြစ်တတ်တဲ့စာလေးတွေစားစားလိုက်ရောစားလိုက်တော့ဒီတိုင်းနေနေဆိုရင်တော့ကြားကြက်လာမယ်ဟောဟောဒီတာသိကြည့်သေးလေးဟောစားကြည့်သေးလေးစားလိုက်ရင်တော့ညကြလို့ဘာပြူပါစားလဲစားရရဲ့ဘာမှလည်းမပြူအဲလိုပဲဒါကဘာလဲဒီလိုမသုံးဆောင်မင်းနဲ့အဲအောင်လည်းမကြည့်ရပါဘူးတဲ့300နဲ့300ပါတဲ့300လက်ခါကာလမယ်အဲသမာဓိဒီနောက်ကဆက်ပြီးပါတဲ့ဒီသမာဓိဒီပဲစာကြည့်ပြီးဒီနောက်ကဆက်ရင်သမာဓိဒီအမှတ်ကြည့်ကြည့်ရင်းရင်းနဲ့ကြားရင်ကြားရင်နာနဲ့စားရသူရှိတယ်ဒါလေးနောက်ကလိုက်ပြီးတော့ဆက်အဲကလမ်းမကြောက်နေတာတဲ့ဒီလမ်းမကြောက်တဲ့ကျင်းအဲဒါနေရာရောက်ဖို့ပါပဲဒီကဝိပဿနာပထမအစပြီးတော့မူလမဲ့ခင်ကမူလမဲ့ခင်ကစပြီးသမာဓိတိကာမဒရာသမာဓိတိဒီနေ့ပြောခဲ့တယ်။ကာမဒနာသမာဓိတိမူလတိတိကမူလမဲ့ခင်ကစပြီးတော့သွားများလာလိုက်တော့ဝိပဿနာမဲ့ခင်ဖြစ်ဝိပဿနာမဲ့ခင်ကနေပြီးတော့အရိယမဲ့ခင်ဖြစ်သွားရင်ဒါလေးပါရောက်တော့တာပဲ။အဲဒါမူလပုဗ္ဗအရိယသုံးပါးမဲ့ခင်များဟုတ်လားဒီနေ့အားပြီးတော့သွန်သွားအောင်မူလပုဗ္ဗာရိယသုံးပါးမဲ့ခင်များလည်းဆိုတော့မအောင်လို့ဘုရားနဲ့ပြောတာမူလပုဗ္ဗာမူလပုဗ္ဗာအရိယမူလသုံးပါးမဲ့ခင်များသုံးပါးမဲ့ခင်များမူလပုဗ္ဗာမူလပုဗ္ဗာအရိယမူလသုံးပါးမဲ့ခင်များသုံးပါးမဲ့ခင်များမူလပုဗ္ဗာမူလသုံးပါးမဲ့ခင်များအဲမူလမဲ့ခင်မူလမဲ့ခင်ဆိုတာကကမ္မတရသမားတွေကံကံအကျိုးရှိတယ်လို့သိတာလေဒါလေးကသရဝိနာလည်းသိကြတယ်ကမိဘတွေကသာသမီတွေပြောတယ်ဒါလို့ပါလေကုသရတယ်ဘုရားရှိခိုးရဲ့ကုသရတယ်ဘင်္ဂါတော်ရှိခိုးကုသရတယ်ဩဘာသာကုသရတယ်အဲ့ဒါကပြောတယ်
အဲဒီကုသိုလ်ရလို့ရှိရင်ဖြင့်အသက်ရှိတဲ့နာကင်းတဲ့ဘုန်းကြီးရဲ့အကြွေပေါ်များတဲ့အနတ်ကြီးရောက်တဲ့စသဖြင့်သူနားလည်တဲ့ဟာတွေပြောတာအဲဒီကကလေးတွေကသိတာလေဒါအကျိုးရှိတယ်လို့ပြောတယ်တောင်းတယ်ကုသိုလ်ပဲသူသိတာအဲဟိုတောင်းတော်လေးတော့မသားနဲ့တော့အနည်းငယ်ကြည့်နေမယ်ပြောတာလေမသားနဲ့အမြောက်ကမခွေရဘူးမလင်းရဘူးငယ်ကြည့်တတ်တယ်ရဲ့ကြီးမိဘကြီးတွေကြားတယ်အစဒီကမိဘကလေးတွေနားလည်အောင်သူနားလည်အောင်ပြောထားတာအလိုလိုသူပဲပြောတာကလေးတွေငငယ်လေးအစပြီးတော့သူကပြောတော့မှဒါမြေကြတာပဲအမှုလိုဖြစ်တယ်မလုပ်ကောင်းဘူးဟောသူပြီးအဲ့ဒါကမတရာသမားလေးကြီးပဲကလေးငငယ်လေးရတယ်ပြီးတော့ကမတရာကတိုင်းအကျိုးအဲ့ဒီကမတရာသမားလေးနဲ့ပြီးတော့မလုပ်ကောင်းဘူးဆိုတော့သူမလုပ်ဘူးလူကောင်းတဲ့ဆိုတာသူလုပ်တယ်တရားတူတူကောင်းမှုကိုပွားလာဒါနာတွေပွားသီလတွေပွားနောက်တော်ကြီးလာတဲ့အခါကျဟောပေါင်းတာဒီကားတို့တော့ဟောသူပြောတဲ့ဝိပဿနာမေခင်ရောက်လာတာမူလမေခင်ကယဉ်ခံပြီးတော့ဝိပဿနာမေခင်ကိုယ်ဝါပါကမေခင်ရောက်မူလပုံပါမူလကမူလမေခင်တန်ခါရင်ကျိုးကိုသိပြီးတော့ဒါနာသီလတွေတူတူကောင်းမှုတွေပွားများအထုတ်တဲ့ကာမဖြစ်တာအဘိဓမ္မာကိုဒီလိုလေးဒီမူလနဲ့ပြင်ပါလေဘုရားဘာသာတွေအဘိဓမ္မာကိုပြောနေတာကသံဃာရေကျိုးပြီးတော့ကုသိုလ်ရှိတယ်အကုသိုလ်ရှိတယ်ကောင်းမှုကောင်းမှုရှိတယ်ဒါတို့ပြီးလို့ကြတာအဲ့ဒါမူလနဲ့ကင်းနေတယ်လို့ရေးကြည့်ပါလေဒီမူလနဲ့ကင်းမရှိတဲ့ပုဂ္ဂိုလ်ကဒီတရားအထုပ်ကိုဝေကြီးတရားနာလည်းမလာဘူးဘာမှမလုပ်ဘူးသူကလုံးဝကအဲ့ဒါမူလနဲ့ကင်းရှိတဲ့ပုဂ္ဂိုလ်တွေကတရားနာတယ်ဒါနာတိရဆိုင်တဲ့ကုသိုလ်ကောင်းမှုတွေပြုတယ်။တရားလည်းပဲအားထုတ်။တရားထုတ်တဲ့အခါကလည်းဝိပဿနာမေခင်ဖြစ်လာ။မူလပုဗ္ဗဘာဝမေခင်နဲ့တူတာ။ဖြည်းဖြည်းပဲ။အရိယာမေရောက်ဖို့တဲ့အရိယာမေဖြစ်ဖို့ရ။ဖြည်းဖြည်းသူကသာဝိပဿနာမေခင်တွေကသူ့လူဝိပဿနာမေခင်ရင်းတဲ့အခါအရိယာမေပြုဆိုတဲ့ဒီနေ့ဖြစ်တာပြော။နာမည်သာကြီးနေတာသူကဒီနေ့ပဲ။ဘာနဲ့တူလို့ဆိုလို့ရှိရင်အခုယာရုဒ္ဓနာနေရကြီးတဲ့ပုဂ္ဂိုလ်ရှိတယ်ကြီးတဲ့ပုဂ္ဂိုလ်တွေဟိုကြီးလို့အကြီးပိုင်းတဲ့လူတွေရတ္ထနာကြီးကြီးတွေကြီးတယ်အဲ့ဒါအလုံးလို့တော့အောက်ကလူတွေလောကကစီးတွေပါတယ်ဟိုမှာပြားခတ်လို့တကကြီးရစီးရဘာလို့ကညာတော့သိလို့ရတာကွာတုတ်ကြည့်ပြီးဆိုတော့သူ့ကိုပြပြီးစင်းနေဖတ်ပြပြီးတော့အဲ့ဒါမင်းကမောင်မလားအဲမောင်ပြီဆိုရင်အတိုင်းပါဓမ္မဆိုလိုက်သူကြီးသွားဒီဓမ္မကလေးတခုဆိုတယ်ဘာသာဘာသာသူသိမှဒီထဲမှာသာရိဇနာမြေဟုသူနာမယ်ဒီထဲမှာလည်းသူဆိုင်လေးထိုးရတာပြီးရောပဲကအဲ့ဒါအဲရေးပိုင်းမယ်မင်းကြီးအမေပြစ်လာတာလို့ဝင်းကြီးမယ်ပြစ်လာမာနာဟိုစီးရီမင်းလည်းဒီကတည်းကဒီလောက်ကတော့စီးရီလောက်ကသူတို့ရေးရတာတို့နိုင်ရေးတာကတော့ဒီစီးရီဦးလို့ကမှားရတယ်နဲ့ဆိုပြန်ပြီးစီးစီအဘလို့ဒီလိုလုပ်တယ်လုပ်တော့ဟိုအောက်ကလူတွေကများကြီးလောက်တာအဲဟိုကလက်မှတ်ကလေးတွေ့ရဒါပေမဲ့သူကလည်းလက်မှတ်ကြတယ်ပဲမဲဦးနဲ့သူကဒီနေ့ဒီနေ့ညာရီဆောက်ဝင်ရတယ်။သူလည်းမပြတ်တာတော့သူကသွားတယ်။ဘုရားကလည်းသူမဲကြတာကဒီမှာပဲ။ညာမများဘူးသူက။ဝိရဒနာနေပြီးသူ့မလို့မြေရောညာရောမဆက်သူ့ရတယ်လို့ကသူ့ကိုယ်နဲ့သူ့ရတယ်သူ့ရဲ့သင်္ဃာရဲ့ရဲ့20တလစသည်ဖြင့်ပေါ့။ဒီလိုကနေပေါင်းဆုံးကြတာသူ့ရတဲ့ပုဂ္ဂိုလ်ကြီးပဲ။အဲ့ဒါပရိယာမဖြစ်ခြင်းကဘယ်လောက်ရှိတော့ဆိုတော့အော်ဒီတစ်ခါတော့မသိဘူးလို့ဆိုတာရရမယ်ပြင်နေရတယ်။တကယ်တကယ်နဲ့ရဲ့ဆက်ကလေးတော့ပြီးသွားပြီ။ယုံနာသင်္ခါရကြီးနဲ့နေပါအောင်ရုပ်ကလေးရောက်တော့ပြီးသွားတယ်ဆိုမဲ့ပြီးသွား။ဒီနေ့ရဲ့ကရရမယ်။အဲကြောင့်မူလဘုဗ္ဗာအရိယသုံးဝမဲ့ခင်များတဲ့မူလမဲ့ခင်ကသံဃာရေကျိုးယုံကြည်ပြီးတော့ကုသိုလ်ကောင်းမှုတွေပြုဒီကနေ့ပြီးတော့ဝိပဿနာရှိတော့ဘုဗ္ဗာဘာကမဲ့ခင်ဖြစ်မှတိုင်းမှတိုင်းဘုဗ္ဗာဘာကမဲ့ခင်ဖြစ်အဲဒီဘုရားမကင်ပြည့်စုံတဲ့အခါကာလကြတာရိယာမကင်နိဗ္ဗာန်ကိုတွေ့သွားပြုတ်ပြီဆိုတော့ယုံနာသင်္ခါရကြီးနဲ့နိဗ္ဗာန်တွေ့သွားပြီးရောပဲ။ဘုလားပုဝါရိယာသုံးဝမကင်များဖြစ်ပွားစေလင်အိမကင်ပြည့်ဝနိဗ္ဗာန်တာအဆိုင်ဆိုဖြစ်ပွားစေလင်ဘုရားအိမကင်ပြည့်ဝနိဗ္ဗာန်တာဖြစ်ပွားစေလင်ဘုရားအိမကင်ပြည့်ဝနိဗ္ဗာန်တာအဲဒါကလေးကဟောပြီးသားတွေပါလေသူတို့ကပြိဿတရားသိသိတရားမသိတော့ညွှန်လို့
။ဒါရောကလည်းဝေထားပြီးပဲတဲ့ဟာမပါပဲနဲ့ရှင်းလို့လို့ကဒါရီကသရစုံတော့ပါဝိဒနာကြီးလည်းကျော်သွားတယ်။ဒါတော့ဒီနေ့ကဟောမယ့်ဥစ္စာတွေမှာအခုဒီဒနဇရာတော့မှာတည်းဟောရတာကအဖို့တရားနှစ်ပါးအယုတ်တရားနှစ်ပါးသောဘောအာယုန်တွေကိုပါသိသိခံစားတာတက်ခုအဲတော့ကောင်းကောင်းနဲ့လုံးလုံးစွန့်ပဲဘူးလေအဲ့ဒါနှစ်ခုပဲပြီးတော့မေတိမပရိပရာဆိုတဲ့သမာဓိတိအကြီးမှုရှိတဲ့လက်ကင်စစ်ပါတရားတွေပွားများရမယ်တဲ့ကဓမ္မစကြာမှာတည်းပြောတော့ဒီရင်သုတ်တိကြတော့ဓမ္မရာရာသုံးမှဟောထားတဲ့မေတိမပရိပရာလားတူတာမျိုးရှိတယ်နောက်ပြီးတော့သစ္စာနာကုသသုံးမှာဟောတာလည်းမေဇိနာပရိပဒာလည်းကတည်းကမျိုးရှိတယ်။နောက်ပြီးတော့ဩဃာတနာသုံးမှာဟောထားတဲ့ဒီအဲညလည်းမရဘူးလည်းမကူဘဲနဲ့သူကဒီရှင်ကြီးကိုလွန်မြောက်သွားတယ်လို့ဟောတဲ့ညာအဲ့ဒီမှာလည်းသူကမေဇိနာပရိပဒာသဘောပဲသူကမယုံမလုံလို့ဆိုတော့အဲ့ဒီမှာလည်းတစ်ခုရှိတယ်သုံးခုရှိတယ်ဆို။အဲ့ဒါဒီမှာသက်ဆိုင်လို့လားဘုသူတော်လည်းရှိရအောင်မှတ်သားဖို့လည်းကောင်းပါသေးတယ်။ဒါရကျင့်တဲ့ဥစ္စာတွေမြင်ရပါလား။အဲ့ဒါကနေဘယ်အစဟောရမလဲဆိုရင်ဓမ္မရာရာသုတ်တာဟောရတယ်ပြောတာ။ဒါတော့မပြီးတော့ပြီးတော့လည်းမပြီးဘူး။အများကြီးရှိတယ်ဓမ္မရာရာသုတ်တာ။တတရာဟူသောလောဘသာဘဘကောဒေါသသာဘဘကောလောဘသာသဘာနာဒေါသသသဘာနာအာတိမေဒီမာပရိပရာဆဲခုဆိုရမည်ညာနာကရဏီဥပါဒမာယာပညာသံမောရာနိဗ္ဗာန်အာရတံဝတ္တိ။ဒီကတိုင်းလည်းဒီလိုဟောတယ်ဘာဟုသောငါရှင်တို့သတ္တရသို့တို့ဖြစ်ရ၌လောဘသာလူခြင်းတမဲ့သောလောဘတရားတိပါဘကောယုံညာလတ်သွား၏လောဘသာယင်မာသိသောတသောဒေါသတရားတိပါဘကောယုံညာလတ်သွား၏ဒီပါရိပုဒ်ရာဟောတယ်ဒီပါရိပုဒ်ရာညာနေဟောတယ်ရသော်ဘုရားကအဲဒီဓမ္မရာရတရားမူခံညာလို့ဆိုတာလေးဟောပြီးတော့သူကဆက်နေတရားမူခံမှုမျိုးကိုပြောဆက်ပေါ်တာ။အဲလောဘဟာလည်းပဲဒီရင်သက်တဲ့လောဘဆိုရင်တရားဟာလည်းပဲဖူးရဲ့ယုံညာတဲ့တရားပဲ။ဒီရင်နဲ့နှစ်သက်တဲ့ဒါရတတ်နဲ့တဲ့ကောင်းမှုတဲ့ဒီတရားဟာလည်းပဲဒါကာမတုခန္ဓာကပြောနေတူတူပဲ။ဒီလိုပဲတော့ကောင်းသောအာယုန်တွေပါအနစ်သက်နေတဲ့ဆိုရင်လောဘပဲမကောင်းတဲ့တရားပဲဒေါသတဲ့ပြင်းမာတယ်ဒေါသပြင်းမာတယ်ဆိုတာကဒါလည်းမကောင်းဘူးတဲ့ဒေါသပြင်းမာတဲ့စိတ်ဆိုးတဲ့ဒီစီပြည့်စီဘာပဲဖြစ်ဖြစ်အဲဒီပြင်းမာတဲ့ဒေါသတရားလည်းမကောင်းဘူးတဲ့ဒါလည်းပဲသူအတ္တကိလေသာညောကနဲ့နှီးပါတယ်ဆိုတော့အတ္တကိလေသာညောကလည်းပြန်ပါပါတယ်အာဒကိလေသာဒီယောဂမင်းခန္ဓာကိုယ်ကြီးကွာမင်းဒီလိုကိစ္စတွေတည်ခြင်းနဲ့မင်းတော့ဒုက္ခရောက်ရောဆိုပြီးတော့ဒုက္ခကိုကိုယ့်ကိုယ်ကိုယ်ပြန်ဖြစ်တာမင်းတကယ်အဝုံငုံနဲ့မင်းအစားမစားရမင်းမသာမကျွေးဘူးဆိုတော့ကုသဒုက္ခကြီးသာမကျွေးကုသဒုက္ခကြီးသာမကျွေးမင်းကမင်းကအေးကြိုက်တယ်အပူကြောက်တယ်ဒါငါမင်းကိုအေးမပေးနဲ့အေးကြိုက်ပြီမမေ့အေးမပေးနဲ့ငါငါမင်းမင်းဘူကြောက်တဲ့ဥစ္စာငါမိခင်မယ်မင်းနေဘူကြောက်တဲ့ငါနေဘူးလားမယ်အဲမင်းခန္ဓာကိုယ်ကြီးရမင်းဒီချိန်ဆိုတော့ဆောင်းပါတော့ပါတော့မှကြတော့မင်းအလွေးကြိုက်တယ်ငါအလွေးမပေးနိုင်ဘူးမင်းမင်းအေးကြောက်နေငါရေးသိမ့်မယ်လောတလုတ်တော့မင်းခန္ဓာကိုယ်ကြီးရဒီအဲကိုရကနေပြီးဆန်းလိုက်ဆန်းရနေပြီးပြေးလိုက်သက်သာအောင်လို့မင်းချောင်းကြီးအောင်မင်းမတန်လုံနေရဲ့ငါမင်းအလိုနဲ့လည်းမလိုက်နိုင်ဘူးငါတခါလဲသောင်းဆောင်ပဲထိုင်နေတော့မယ်ငါမမြင်တော့ဘူးဒီလိုသောင်းလို့ထိုင်ရှင်းနေချင်းရှိတယ်ကြီးကြီးကိုရထောင်ပြီးရကြည့်စားတယ်မစတော့ဘူးလက်ကြီးမြောက်တယ်မချဘူးဒီလိုချင်းနေချင်းတော့ဘူးဒါသိကြပြီးချင်းလို့ချင်းအခုလိုရှိပါတယ်အမိရမှာတွားကြည့်ရှိတယ်ဒီလိုပါတယ်အဲဒီလိုကိုယ်ပင်မောင်းရှင်းတယ်ရှင်းတယ်ဒါပါလို့ကိုယ်နှင်းနေတယ်ဒေါသနဲ့လုံနေတာပဲအဲ့ဒါဒေါသဟာ
လူကျင်နေတဲ့မူဟာလည်းပဲဒီတဲ့ဗာရနေတာဟာသူမကောင်းဘူးတဲ့ဒါကအခုလူလိုက်နေတယ်ဥစ္စာဒေါသကတော့ကိုပြမားတဲ့ဥစ္စာကိုယ်ကိုယ်လည်းပဲသူညှင်းဆဲတယ်ကိုယ်ကိုယ်ကမဟုတ်ဘူးများတွေလည်းပဲသူညှင်းဆဲကြတာကြားတယ်သူကညှင်းဆဲကြတာကြားတယ်ဆိုရင်လည်းကိုယ်သိရနေတာပါပဲသူကသိဆိုးနေဆိုတော့ဘယ်ကောင်းမလဲမဆိုးတာလို့လည်းသူဆိုးရတာသိမဆိုးပဲနေကောင်းတယ်သူကဒီလိုဇန်ပဲစဉ်းစားကြည့်သိဆိုးရတာကောင်းတယ်သိမဆိုးရတာကောင်းတယ်သိမဆိုးပဲနေရတာကောင်းတယ်သိဆိုးရတာမကောင်းဘူးမဆိုးတာလို့ဆိုတော့ကြောင်းနေကြောင်းနေသူကြတော့ဟုတ်ပြပြပြီးမခံနိုင်ကြတဲ့အခါညာမှာပြစ်တာပြစ်ကြတာဒါမပြစ်တဲ့နေရာရင်ကောင်းတယ်ရှင်းပြီတော့လေတကယ်မချွတ်ကြည့်တော့နေနေတော့လားသူကတစ်ခုပြောငါနှစ်ခုပြောလိုက်နော်အဲသူကတစ်ခါရိုက်ရင်ငါနှစ်ခါရိုက်မယ်လူသူတဲ့အတန်းငါသူကငါပအောင်လုပ်မယ်ဘယ်လိုစိတ်ကလည်းရောက်တော့လို့ကြတော့အမှန်စင်အားဖြင့်ဘာမှမပြည့်ရင်ကောင်းတယ်သူကဒီစိတ်မဆိုးရရင်ကောင်းမှာလေကွာအဲဒါကြလောဘလည်းမကောင်းဘူးတဲ့ဒေါသလည်းမကောင်းဘူးတဲ့လောဘလိုလိုက်ပြီးတော့ဗာရနေသက်ပြီးတော့ဒေါသလည်းမကောင်းဒေါသလိုလိုက်ပြီးဒီကားကအဲစင်းအောင်လို့လည်းမကောင်းဘူးတဲ့ဘာနှခုဘာနှခုကိုပြေဖို့ရာတဲ့အတိလောဘသာသာလောဘကိုလိဘာနာရပဲခြင်းငါဒေါသသာဒေါသကိုလိဘာနာပဲခြင်းငါမိဇိမာပြိဓာရေလားဖြစ်သောလမ်းမီအတိရှိပါ၏သစ္စာရဏီပညာနဲ့သိကိုလည်းပြုရသောဉာဏကရဏီအသိဉာဏ်ကိုလည်းပြုရဖြစ်စေရသောမည်သည်မှာပရိဒါလည်းလားဖြစ်သောလားမီလားဖြစ်သောခြင်းအလေလားဖြစ်သောခြင်းအလေလားမီအလေလားဖြစ်သောခြင်းလားမီအတ္တိရှိပါ၏အလေလားခြင်းလားလည်းရှိသောဣဒသမာယကိလေသာညင်းခြင်းငါလည်းသံဝရတိဖြစ်၏ဒိညာသူဉာဏ်နဲ့ဒီခြင်းကလည်းသာဝတိဖြစ်ပြီးဒီဒီဒီမဲ့ကြတဲ့အတိုင်းပဲတော့တရားလည်းအတူတူပဲအဲတရမသတာမေဇိမာပရိပဒါဒီအလေလာသံသာဘာလဲဆိုသမာဓိဋ္ဌိသမာသင်္ကပ္ပဒီတိုင်းနဲ့မဲ့ကြည့်ပါတော့ဟောထားတယ်ဒီမှာဘုရင်ကြည့်မောပါဘူးလို့လဲဒါသိနေပါရဲ့မဲ့ကြည့်ပါပဲဒီမှာဟောဒီမှာမဲ့ကြည့်ပါကြတယ်ဒီညုတ်ဆောင်မိုးရတယ်ပါဠိတော့မကျင့်နိုင်ရင်ဒါဘုမာတော်ကျက်တာဟောမှန်စွာမြင်သည့်ကြံမိမှန်ကန်မှန်စွာပြောပြချာမှုလမ်းမောင်းမှန်စွာကြောင့်ညမှတ်ရမှန်ကန်သုလိုက်ကရှိရမယ်လမ်းမောင်းဒါတော့လူငယ်သူငယ်လေးတွေကျက်လို့လူရဲ့ဒါတော့နားမလဲကြမရှိဘုမာစကားပဲတိုင်းဆိုမှန်စွာမြင်သည့်ကြံမိမှန်ကန်မှန်စွာမြင်သည့်ยามิมังคัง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 မှန်စွာမြင်သည့်မြင်စွာသမာဓိဋ္ဌိစွာမြင်တာပဲသိရစွာတဲ့အတူတူပါပဲမြင်တာကိုပဲသိရလို့ပြောတယ်မှန်စွာမြင်သည့်စွာသမာဓိဋ္ဌိသမာမှန်စွာဒိဋ္ဌိမြင်သည့်ဒီတော့သမာဓိဋ္ဌိမှန်စွာမြင်သည့်ဒါလည်းတရားတစ်ခုပဲတဲ့မှန်စွာမြင်သည့်ကြံမိမှန်ကသမာသင်္ကပ္ပသင်္ကပ္ပဆိုကြံတာသမာကမှန်ကြာမိမှန်တာပမကံကကြာမိတာအဲ့ဒါဘာလို့လဲဆိုတာတမာရိတိတမာသင်္ကပ္ပမဲ့ခင်နှစ်ပါးပဲအဲ့ဒါပြည့်ရခန္ဓာနှစ်ပါးတဲ့လောက်ကလည်းသိကွင်းနေတယ်ပြောတော့ဒါတော့မပြောပါဘူးမှန်စွာမြင်ပြီးကြာမိမှန်တာတမာရိတိတမာသင်္ကပ္ပကပညာပညာမဲ့ခင်တဲ့ဒီတရားတွေကပညာမဲ့ခင်ဘာကြောက်ပါကပေါ်ရင်ပေါ်ရင်ယုံနာနေကိုရှုရှုတဲ့အခါကာလကြာယုတ်တရားနာတရားသဘောလေးအမှန်လေးတွေပြီးလာတယ်အစပဲပြီးနေလို့ဒါကမှန်းဆရာတွေကမရမယ်ဆိုတော့ကောင်းတယ်ပြီးနေကိုကြီးတွေစတယ်မှန်းနေဘာမှလည်းမထူးဘူးအောင်နေတယ်ပြီးတယ်ဘာမှမထူးဘူးလို့ကြောင်းမယ်ဆိုကြတာထူးလာတယ်ဘယ်နဲ့ထူးလာလဲဆိုတော့ဟောကောင်းတာတွေကသူကတရားပဲပြီးတာတွေကတရားပဲထူးလာကောင်းတာကပြီးတာမဟုတ်ဘူးပြီးတာကလည်းကောင်းတာမဟုတ်ဘူးဘိန်းတာတရားပဲပြိတာတရားပိန်တာပြိတာမို့
မှတ်တာမှတ်တာကြည့်တာမဟုတ်ဘူးတခြားမှတ်တာကလည်းပဲသိတာမဟုတ်ဘူးတခြားကြည့်တယ်အဲယုံနေတာနဲ့တခြားကြည့်ကွဲလာတယ်အဲကွေးတယ်ဆန်းနေမှပြန်ရင်လည်းပဲကွေးတာတခြားပဲသိတာတခြားပဲသိတာနဲ့ကွေးတာအတူတူမဟုတ်ဘူးအစတုန်းကအတူတူအောင်မိတာသာဓမ္မဒီတကလေးပါလေထုတ်လိုက်ပြင်လိုက်လို့ရှင်ပြင်လှုပ်မယ်လို့ကြံတယ်ငါပဲထုတ်တာနဲ့ငါပဲဒီလိုအောင်မိတယ်ဒီလိုမဟုတ်ဘူးသမှတ်လိုက်ကြလာတော့ကြတော့ချိုးကြလာတဲ့အခါမှာကွေးမယ်ကြတဲ့စိတ်ကလေးကပြောတယ်ကြားပဲကျွေးတာမဟုတ်သေးဘူးကျွေးတာရတဲ့ကြားပဲကျွေးတယ်ကြားနောက်ပြီးပါတယ်ရတဲ့ကြားပဲယုံနေတာနဲ့ခုပဲရှိတယ်ပြီးစရာအာယုံနဲ့ပြီးတဲ့စိတ်နဲ့ဒါလေးနဲ့ခုပဲရှိတယ်အဲဒီတော့ယုံနေတာနဲ့ခုတည်းရှိပါလားဆိုတော့မှန်းတိုင်းပြီးလာတယ်ဒီတော့ခုတည်းရင်းလာလို့ရှိရင်ဒီမှားတဲ့အယုံလေးတွေရောမှားစိတ်ကလေးတွေရောပေါ်ပြီးသင်ချင်းပြောက်သွားတာဒီနာမဟုတ်ဘူးဒီလိုပုံစံရဲ့သင်နေတာကတော့ဒီလူကြီးတကူလုံးအများကြီးဒီနေတယ်အောင်မယ်သိရတယ်ငငယ်ရရှိနေသေးရခုလည်းဒီတယောက်တည်းတကူလည်းဒီနေတယ်အောင်မယ်မြဲနေတယ်ကဘယ်ဟုတ်မလဲဘုရားမိုင်းမိုင်းနဲ့သူထိုက်တာနဲ့သူပြစ်ပြီးရင်ပြောက်ပြစ်ပြီးရင်ပြောက်မမြဲတာလေးတွေကိုယ်ရင်တွေ့လာတာဘုရားပြာရမခေါ်ရပါဘူးသူတို့ပဲဟောတယ်သူတို့ကတော့ဟောတော့ကသူကသူတွေ့လာအဲ့ဒါကသမာဓိတိပဲအမှန်တိုင်းမြင်လာတာတဲ့ဒုက္ခ။အဲ့ဒါအမှန်တိုင်းမြင်လို့သမာဓိတိ။အဲ့ဒီတော့မြင်အောင်လို့ခြေတိုင်းခြေတိုင်းအာဝစီကိုစုလိုက်ပြီးကြာမိတဲ့သဘောလေးနဲ့ပါသွားတယ်ကလား။ဒါသမာသင်္ကပ္ပါတယ်။ဒီလိုပါပဲ။မှန်သာသိမြင်မှန်သာမှန်သာကြံတာလည်းပါသွားတာလည်းသမာဓိသမာသင်္ကပ္ပါတွေ့ပြီးတော့ရှိတယ်။မှန်သာမြင်ပြီးကြာမိမှန်သာမှန်သာပြောပြုကြာမှုလားမဆို ကမ္မန္တာဗမာအာဇီဝဒါလေးသုံးခုမန်စွာပြောတယ်မန်စွာဆိုတာကမ္မဝါစာပြောတာပဲကမ္မဝါစာမန်စွာပြောနေအဲပြုမန်စွာပြုမန်စွာကကမ္မဝါစာကမ္မန္တာကပြုပြီးကမ္မကမ္မန္တာဆိုမန်စွာပြုပြီးမန်စွာပြောပြီးရှားမှုလားမသမာရမှန်စွာအာဇီဝကသက်မွေးတယ်သက်မွေးဆိုကြားတာဒီပြီးကြားတာတည်းရပြောလို့ရှိရင်ဒီပြီးကြားတာပဲသက်မွေးဆိုတာကဒါအစာဆုံးဆုံးတာကဒီမှာကြာပြီးကြားတာကြာပူရတာကကြောင်းရင်းဝေးကြီးလူကြီးကရင်လည်းဒီပြီးကြားအဲဒါကအာဇီဝသက်မွေးသက်မွေးဝင်အောင်အလုပ်ကိုခေါ်တယ်အဲဒါမှန်စွာသက်မွေးတယ်မှန်စွာကြာပြီးတယ်အဲဒါသမာဝါစာသမာကမ္မရသမာအာဇီဝသုံးခုရှိတယ်အဲ့ဒါကသီလမဲ့ခင်၃ပါးတဲ့ဒီသီလမဲ့ခင်၃ပါးကတော့ကိုတရားထုတ်တဲ့ပုဂ္ဂိုလ်တွေသောသောပါတွေကသင်ကျေခဲ့ပါတယ်တချို့ငငယ်တွေကစပြီးတော့၅ပါးသီလလုံးညိုးနေတာပဲအဲ့ဒီတွေကစပြီးသင်ကျေလာပါတယ်သောသောကမသင်ကျေတော့မှသမထဝင်တော့မယ်ဆိုရင်သီလဆောက်တည်ရသေးတာပဲအဲ့ဒီသီလဆောက်တည်တွေကသင်ကျေလာတယ်ဒါကြောင့်သစ္စာပြပုဂ္ဂိုလ်ကခောပန္နတကာကမဝေဒီကမအာဇီဝကုပ္ပရိဘုသောဟောတိအဘသူယောဂီပုဂ္ဂိုလ်ဤကာယကမ္မံကာယကံကိုမှုသည်၎င်းဝေဒီကမနှုတ်မှုသည်၎င်းအာဇီဝအသိမွေးမှုသည်၎င်းဘဝေဝရှိဖို့ကပင်နေပုဗေဝဘုရားအာထုံမီရှိဖို့ကပင်နေကုပ္ပရိဘုသောကောင်းစွာဆင်ကျေခဲ့သည်ဟောတိစီဘုရားတို့ပင်ကသင်ကျင်းနေပြီတဲ့ဒီဥစ္စာကာမဝါစာကာမဝါစာပြောမှုနဲ့ဆက်ပြီးတော့မကောင်းတာတွေကိုမပြောဘူးဘူတာဝါဒလည်းမပြောဘူးဘူတာဝါစာကျမ်းစာနဲ့စကားတွေမပြောဘူးစတယ်ပေါ့လေမတော်တဲ့စကားတွေမပြောဘူးသင်ကျင်းရပါလိမ့်ဟောကာမကမ္မန္တမတော်တဲ့မှုတွေသူများတဲ့သာချင်းခိုးခြင်းစတယ်မတော်တဲ့မှုတွေသူမပြုပါဘူးတဲ့စောစောတွေကသူစောက်တည်တာသင်ကျင်းနေပြီသမာအာဇီဝတဲ့မတရားလည်းဖြင့်ဒိဋ္ဌိတရားပြီးတဲ့ကလည်းပစ္စည်းချမှုဟိုကတရားထုတ်တဲ့ကလည်းပစ္စည်းချလို့ဖြစ်မလို့ဒီမှာကမ္မထာကြောင့်လည်းဝင်နေတဲ့တရားလည်းအာထုတ်နေသေးပဲသွားပြီးတော့သူများပဲဒိဋ္ဌိတရားရှင်းမလဲဟာအဲဒီမှာသူရောင်းယူဝယ်ရတဲ့ဘာမှတော့ကမဟုတ်ဘူးဒီမှာသူကသင်ကျဲနေလားစိတ်ကူးနေရခြင်းသွားနေတယ်ပြောတာဟုတ်လားဒီစိတ်ကူးတော့မတောင်းမခံနိုင်ဘူးသာတော်စိတ်ကူးနေတော့လည်းဒီလားပဲပြက်ပါဦးမပြက်ဘူးစိတ်ကူးတော့လူဝင်ကြတယ်ဟာတော့ပြောဘူးတော်သေးအကြေးစိတ်ကူးတဲ့စိတ်ကူးတဲ့ကအာဘသိမ့်မယ်ဆိုခွန်ကြီးတွေခက်မှာဒ
ေဒနာပြောကြလို့ပြီးမှမဟုတ်ဘူးသူကဒီကဒေဒနာပြောကြကရှိတော့ပြီးပြီးကရှိတော့ကြာပြီးတည့်ကြအောင်ပါဘူးသူကဒေဒနာပြောကြလို့အာမတေဆိုပြီးကရှိသေးတာကြာမတော်တာကြာလေကိုရောလာပေါင်းပြီးပြောတယ်မှာအာဘတ်ခုတင်ပါကြအဲပြောပြောကြလို့ပြောတာပြီးမှမဟုတ်ဘူးသူစိတ်ကြီးများမလုပ်ခဲ့ဘူးတော်တော်လေးလို့ဆိုတော့အဲ့တော့ညာများတောင်မှစိတ်ကြီးနေကြတော့အာဘတ်မတင်ပါဘူးခုချင်းယူဝေးကြီးတဲ့ဆရာကဖြတ်ပြူတာဟုတ်တယ်စိတ်ကြီးတော့လည်းသူများလည်းဘာမှတော့မနေနိုင်ဘူးယေကြည်တာကာယကံဝစီကယေကြည်ကာယကံဝစီကကတော့ကာယကံကလက်နဲ့တခါလေခဲနဲ့ပေါက်လိုက်ရင်ဒါတော့နာတော့တာပဲဟိုမှာသိကြီးကြီးရေမဟုတ်တော့ဝစီကကလည်းနှုတ်ကတည်းကြီးပြောလိုက်လို့ရှိရင်လေအောင်မေစကားတစ်ခုကမယ်နာကြီးဟာနာကြီးနာကြီးသူကလူရွယ်ကြီးကြီးပုဂ္ဂိုလ်ဆိုလို့ရှိရင်ဖျက်ဖို့ကြီးခေါ်ပြီးသာနဲ့မကြက်ချင်မကြက်ရာဆိုတာကြက်ကြီးသူကဘုန်းကြီးနဲ့ဒီလိုကဟာအဲဘုန်းကြီးကိုကြွားလာပါဆိုသူကတက်ချင်မတက်ချင်ဘူး။ဒါသူကစကားစလုံးကမယ်။သူကချီးကြီးကဆဲတာမှမဟုတ်ဘူးလား။ရိုးရိုးကြီးဆိုတာ။အဲဒီတော့ဆဲတဲ့စကားများပြောလိုက်လို့ရှိရင်တော့ဟာဆက်ဆက်ခါပဲဆိုတဲ့ဒီဥစ္စာကတော့အထူးကြိုက်တယ်ကွာ။အဲဒါကြောင့်ကာယကဝစီကမှာတယ်သူကဟောတယ်ဒီလားပြောတယ်။ပြီးတော့သူကသူကပြည်စီမတရားသင်ရရကြောင်းပြောဆိုလုံးတိုင်းလို့ကျင်တော့အဲ့ဒါမိစ္ဆာဒီပါတဲ့မတရားတဲ့ချာမိမှုတဲ့အဲ့ဒါမရှိပါဘူးတဲ့ဈေးကဘုရားမဝင်မိခဲ့တဲ့ကမဝင်မိဘီလာသောက်ဒီကလေးကသူစင်ကြဲနေပါပြီတဲ့ပြီးတော့အဲ့ဒီစင်ကြဲနေတဲ့ဘီလာဟာအခုရှုမှတ်နေတော့ပြည့်သေးသလားလို့မေးကြည့်ပေါ့ဘယ်ပြည့်လိမ့်မှာတော့မရှုမမှရင်တော့ဖြစ်ရင်စိတ်ကူးတော့အဲ့ဒီနည်းနည်းပါးပါးမဖြစ်တော့မှရှင်သွားကြအကြောင်းရှိတယ်သူကအဝိဇ္ဇုမနိလေခိုက်တာမှာဆိုတော့မညစ်ကုန်မြင်တော်မူသောဉာဏ်မြင်လာလေးမှကြာရင်ကြာပါလေမှအမှန်တိုင်းသိုံသိုံလေးဒီခိုက်တာလေးမှာသီလဘာမှမညွန်တော်မူမလားသိကျဲနေတာအမှန်ကောင်းနေတာအဲဒါကြောင့်ကျူတဲ့မှာတိုင်းဟာတမာရိတိရှင်မှာတိုင်းမှာတိုင်းဟာတမာရိတိတမာသင်္ကပခေါ်တဲ့မှန်စွာမြင်ပြီးကြာပြီးမှာကပြည့်စုံနေမဟုတ်ဘူးတဲ့မှန်စွာပြည့်ပြည့်ရှားမှုလားမှာဆိုတမာဝါစာတမာကမရတမာဇီဝတွေလည်းပဲဒီတဲ့စင်ကြဲနေပါလေတဲ့ပြီးတော့လည်းကင်းနှစ်ပါးရဲ့ဘုံမှာ၅ပါးရသွားတယ်နော်ဆိုတော့မှန်သွားကြောင့်ညာမှန်ရမှန်တာမှန်ပါတော့ဘုရားမှန်ပါတော့ဘုရားမှန်ပါတော့ဘုရားမှန်ပါတော့မာသာကြောင့်ရသမာမာသာကြောင့်ရဆိုတာမှားတိုင်းကြောင့်ရဆိုတဲ့အထုပ်ကိုသမာဝါရမသမာကမှန်သောဝါရမအထုပ်အမှန်တိုင်းတရားတွေပြီးအောင်လို့ဒီကြောင့်ရဆိုင်အားထုတ်နေတာကိုရှင်းမှမှုတွေပြန်ကြောင့်ရဆိုင်နေတာမှားတိုင်းမှာလည်းဒီကြောင့်ရဆိုင်မှုတွေပါတယ်မြင်လာလေးမှမပြီးအောင်ကြားလာလေးမှမပြီးအောင်ကိုယ်ကမှမပြီးအောင်ဆန်းလာမှမပြီးအောင်ဖောင်းလာမှမပြီးအောင်ပြင်လာမှမပြီးအောင်သိကြည့်လာလေးမှမပြီးအောင်နားလာကျင်လာခဲ့ခဲ့လာလေးမှမပြီးအောင်နောက်ကလိုက်ပြီးတွန်းပြင်းနေလို့ပဲဒီဝိရိယတွေပါနေအဲ့ဒါမှန်စွာကြောင့်ရဆိုင်နေတာလူရဲ့ကြောင့်ရဆိုင်တာဒီလိုရှိရဲ့ဟုတ်လားလူကျင်းရဆက်တာတရားတော့ကာမဂုဏ်အယုံနဲ့စပြီးလူကျင်းရဆက်တာတွေအများကြီးသောအသေးစားညာကြီးဒီလောကထဲမှာအဲဒီတော့မောဟကကျင်းရဆက်ရတာကတော့ဒီလိုလွယ်တဲ့အသေးစားပုဒ်ကကျင်းရဆက်ရတာဖြစ်တယ်ဟောဒါနာမှုတစ်ခုပြကျင်းရဆက်ရတာမလွယ်ဘူးဒီလားမှုပြကျင်းရဆက်ရတာမလွယ်ဘူးဘာဝနာမှုမှာတော့ပုဒ်ဆက်တာပေါ်လို့ဆိုပြည့်တဲ့ပြည့်တဲ့လိုက်ရှိနေတာသူကပုံပြီးတော့ဆက်တာပဲကျင်းရလဲရတာဒါကြတော့ကျွန်တော်တို့ကလည်းပြောပါမယ်။ဒီနာရီလောက်နဲ့လည်းမဟုတ်ဘူး။ဒီနေ့လည်းလည်းမဟုတ်ဘူး။ဒီကစေတန်းစေတန်းနေရောများတော့ဒါကလည်းရေပေါင်းတော်တော်များများကိုအားထုတ်ကြည့်ရတာကိုသူကတောင်းသေးပါတယ်သူကဥပဘာဝနာမှာကျောင်းရဆက်ရတာဆက်ပါတယ်။လောကကြီးရဲ့ကျောင်းရဆက်ရတာလွယ်တယ်။ဒုစရီကဒုရီကလွယ်လေးတဲ့ကာမဂုဏ်အာရုံနဲ့စပြီးဒီကလားကောင်းကောင်းမြင်ရအောင်ကောင်းကောင်းကြားရအောင်စသည်ဖြင့်ပေါ်လေပေါ်လာတဲ့လူတွေကြွားကြည့်မယ်ဘယ်သူကကြွားကြည့်မယ်ကျမ်းမြတ်ဆိုင်တယ်ရင်ဒါသိတွေ့တယ်ဒီဥစ္စာတော့ပေါ်လာတဲ့လူတွေတကားလဲဘာလို့လွယ်တဲ့လူကတော့ဘာမှမဖြစ်ဘူး
ူများကတော့မတိုက်သွင်းရဘူးကိုယ့်အကိုသွားခြင်းနဲ့မသွားပါနဲ့ဒါလို့တော့တဲမရဘူးကကြည့်တော့တောင်းကြတာဝိရိယအသိပ်ကောင်းဘုန်းတော်ဝိရိယအခုကတော့ဉာဏ်နဲ့ကြတဲ့ဓဝါ၆ပါးကသူ့ရဲ့ယုံနာနေအမှန်တိုင်းပြီးအောင်ဤသဒုက္ခတွေအမှန်တိုင်းပြီးအောင်လို့ဥမမှုလေးပြီးအောင်တောင်းကြစိုက်ပေးနေတာတဲ့ကမာစွာကြောင့်ညစိုက်နေတာသစ္စာလေးပါးကြည့်အောင်ကြောင့်ညစိုက်သမဝါယမကွမာစွာကြောင့်မာစွာကြောင့်ညစိုက်တော့မာစွာမှတ်ရမြင်မြင်လာကြရင်ကြာတာရှင်းရှင်းတာပြင်းပြတာမမြဲရင်မမြဲတာဒိဋ္ဌိတရားလေးမှားတိုင်းနဲ့မှားရပါတယ်မဟုတ်ဘဲနဲ့မှားရတာမဟုတ်ဘူးမမြင်ဘဲနဲ့မြင်တယ်တကားမှားတာမဟုတ်ဘူးမကြည့်ဘဲနဲ့ကြည့်တယ်မှားတာမဟုတ်ဘူးမစမ်းဘဲနဲ့စမ်းတယ်မှားတာမဟုတ်ဘူးအဲကိုယ်ထဲမှာပူရင်ပြင်းအပူရဲ့ပူရဲ့နားရဲနားရဲ့စသည်မှာအဲမပူဘဲနဲ့အလကားပူတယ်မှားတာမဟုတ်ဘူးတကယ်ဟုတ်လို့မှားတာစိတ်ကူးပြင်းနဲ့စိတ်ကူးတယ်မှားတယ်တကယ်စိတ်ကူးမှမှားတာစိတ်မကူးဘဲနဲ့အလကားမှားတာမဟုတ်ဘူးလူကြီးရဲ့လူကြီးနဲ့မှားတယ်စိတ်ဆိုးရဲ့စိတ်ဆိုးတယ်မှားတယ်တကယ်ကြည့်လို့မှားတာမဟုတ်ဘဲနဲ့အလကားစိတ်မဆိုးဘဲနဲ့စိတ်ဆိုးတယ်လူကြီးမဲနဲ့လူကြီးတို့ဘယ်လိုရှိရတာမဟုတ်ဘူးအဲဒါမှားသွားကိုမှားရတာတဲ့အမှန်တည်းတကယ်ဟုတ်တဲ့အတိုင်းမှားရတယ်မှန်သွားအကြောင်းညာမှားရမှန်သွားအကြောင်းမှားရတာသမာတိခေါ်တယ်သမာကမှန်သွားတတိယမှားရတာပဲဒါအခုလောကမှာလည်းပဲဒီလိုတတိယကိုမှားရတယ်လို့ပြောပါတယ်ဒီထိုင်းနေတဲ့ခါကာလမှာကိုယ်သုံးဆောင်ပစ္စည်းလေးတွေဒီကောင်တွေပါလေထည့်ထားတာမဟုတ်လို့ဒီမဲ့လွတ်တာဆိုလို့ရှိရင်ပေါ်လေးစိတ်ကလေးလေးပဲဖြစ်ပြီးဘဝလေးပဲဖြစ်ပြီးအသုံးဆောင်လေးတွေရှိတယ်အဲဒါလေးတွေဘေးနားချတာဆက်ကနေကြည့်မှားရတယ်ဒါကနေမှမြဲရတာသုံးနေတယ်။ဟောပြီးသွားတဲ့ခါကလာတွေမော်တကားပေါ်ပေါ်သွားကြတယ်။လက်ကတိုင်းလာတဲ့ပစ္စည်းတွေနာနာချတာအချင်းချင်းစကားတွေပြောလာကြတယ်။သင်္ခါရကြီးရင်ကိုယ့်ပစ္စည်းတွေသတိပြုရတယ်။ဇင်းရတဲ့ကမှမြဲရတာသုံးတယ်။အတူအချင်းတော့မိထားနဲ့ရှိသွားတဲ့ပုံစံတွေပစ္စည်းတွေပြဲသုံးတယ်လို့ကြားကြတယ်။ဘုရားဦးမြတ်ကပစ္စည်းတွေကလည်းကျုံ့မိတ်ကြတယ်ကွာသိမ့်တာပဲ။ပုံမြင်လာရှိတယ်ပြောတာပဲ။ဒါကတော့ဘုရားလာပြီးတော့မြင်လို့ထုတ်ကြုံရတယ်မေးတယ်ဒီအဲ့ဒါမှားမရပါလေအဲ့ဒါကမှားရတယ်ပြောတယ်ပြောသူလည်းပဲဒီလိုပဲမြင်မြင်လာလေးမှားရမှာကြားရင်ကြားပါလေမှားရမှာနာတာလည်းပြည်ပြည်ကျိုးရဲစာရင်လောက်ကြားတယ်ညွန်တာနေပြည်ပြည်လည်းမှားရနေရမှာပေါ့လေအဲ့ဒါမှားသွားမှားရတာဘုရားရှင်မှားရတာပေါ့အဲ့ဒါကမှားတယ်မှားသွားမှားရတာမှားရတဲ့အာယုလေးမှာသိက္ခာကတူသွားတယ်မှားမရရင်ကိုယ်ရဲ့အသိရှိဘူးပေါ့တချို့လားကြောက်သွားတယ်ဒီတော့ကကြွရင်လည်းကြွပါလေဗျာသတိရလေလို့ခုစိတ်ကူးရဟုတ်ကဲ့ဒီနေ့တွေ့ရမယ်လဲသွားရမယ်မဇီယံသေးဝယ်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်အယောင်ဝယ်ဒီနေ့ဆက်ပြီးတော့ဒါကဘလို့ရကြရှိတယ်တူစီပါသွားတောင်းအောင်ပဲလို့သာလေဒါဒီစီးလေးကလူသေးတယ်တူစီသွားပြီးတော့ဆွဲအောင်ဘာရောအောင်ဆက်တယ်မသိဘူးအဲကုန်ကြီးကုန်ကြီးကယောင်ဝယ်တဲ့ပုဂ္ဂိုလ်တွေကကုန်ကြီးကယောင်ဝယ်ရင်းနဲ့ဆက်ပြီးလေရကိန်းကျုံလို့တော့ပူကလေရကိန်းကျင်းနဲ့စလို့ရုံးလို့ဒီမှာစတဲ့ပူကရုံးလို့ဒီမှာပေါ်လေသူကလည်းသူတခါလေးစိတ်ကူးနေတယ်သွားနာအောင်မှာပဲစီလာတတိယလေးမှာတော့တခါတ ਿਆਂ ကြတော့ခလုံးတိုက်တယ်တိုက်မှပြီးတော့ငါသွားမှာဘယ်မှာတတိယတိုက်တော့ဆရာအမှားမရဘူးဟုတ်လားအခုယောဂီပုဂ္ဂိုလ်တွေမှာအများအားမှားရနေတာခြေတော့ကြွရည်သားနဲ့ကြွရဲလမ်းရင်တန်းနေတိုက်ရင်ကြားတယ်ကြုံယူနေတယ်တခါလေးကလုံးမှာလက်ကလေးထုတ်လိုက်ရင်ထုတ်တယ်၊တွေးရင်တွေးတယ်၊ဆက်ရင်ဆက်တယ်။အကုန်လုံးလိုက်မှားရတာအမှန်တိုင်းပဲ။အဲဒီအမှားရတော့အမှားရတဲ့အာယုံလေးစိတ်ကလေးကနေတာပေါ့ဒီမှနေတယ်တားမတော်ဘူးခုနဇီယုံဇီဝေကြီးအလူးဆက်မတော်ဘူး။ဒါပေမဲ့လို့အာထုခါကတော့တခါတခါဆွတ်ပြီးဆွတ်တော့အဲဒီဆွတ်တဲ့စိတ်ကလေးမှားလိုက်ရတယ်ဖြစ်တယ်ဗျာ။မှားလိုက်မှဘယ်မှနေပြောတယ်။အဲဒါမှားရမှားရအောင်မှစူးစိတ်ကပြီးဒီတာသမာဓိတဲ့ဗာမာသမာဓိမင်္ဂင်္ဂနောက်လည်းဆက်သွားမင်္ဂမင်္ဂင်္ဂစုစိတ်ကတာစုစိတ်ပြီးတော့အယုန်ကသောတာမသမာဓိအဲဒါသမာဓိနဲ့ခင်သုံးပါတဲ့ဒါသမာဓိဖြစ်တဲ့တရားပဲအဲဒါအကုန်လုံးပေါင်းလိုက်ရင်ရှိကဟုတ်လားဒီမျက်ခန္ဓာကဒီမျက်ခန္ဓာက2ပါးဒီလက်ခန္ဓာက3ပါး5ပါးသမာဓိခန္ဓာက3ပါး5ပါးနဲ့3ပါးတည်းဖြစ်သွားပြည့်ရမယ်လားမှလားမိခင်ဖြစ်ပါကြည်ရတာဒီစီမာပြိဒါလာမယ်တဲ့ခုနပြောတဲ့လောဘောသလောဘလည်းပဲယုံညာပြီဒေါသလည်းယုံညာပြီသို့သောယုံညာမလောဘဒေါသတွေပဲဝေးရမစီမာပြိဒါလာဆိုတာပဲတဲ့ပြီးတော့ဟုတ်ကြလားမဟုတ်ကြလားလဲစဉ်းစားကြည့်ပါအာယုန်တစ်ခုမြင်ဆိုတာမကြည့်မီ
ပါခြင်းမလဲ။အာယုံကောင်းလို့ရှိရင်ရှိရင်ဒီလောဘရှိမှာပေါ့။ဒီသက်နဲ့ဒါရနဲ့သဘောကျမယ်၊လူချင်းနဲ့လောဘရှိမယ်။အာယုံကမကောက်အောင်မမြင်မြင်စရာကိုသိဆိုးစရာအာယုံမုန်းတဲ့ညွန်စရာအာယုံသွားပြီးမြင်မြင်စေလောဘဖြစ်မယ်၊နှလုံးမသာဖြစ်မယ်။အဲ့ဒါလောဘလည်းဖြစ်နိုင်တယ်၊ဒေါသလည်းဖြစ်နိုင်တယ်။အဲဒီလောဘဒေါသလည်းမဖြစ်အောင်အခုပြောတဲ့မျက်စိမှာပြိဒါအလယ်လားလေးထည့်ပေးရမှာတဲ့မှာဟောလာမြင်မြင်နဲ့မှာအဲကောင်းပြီဖြစ်စေမကောင်းပြီဖြစ်စေမြင်ပြီးကြောက်တော့ပါလေသိရမယ်ဒါပဲနောက်မဆက်နဲ့နောက်ဆက်ပြီးတော့သိမှုရဘူးအဲဒီတော့အာယုံကောင်းလို့လည်းလောဘမဖြစ်ဘူးအာယုံမကောင်းလို့လည်းဒေါသမဖြစ်ဘူးအဲအထူးအားဖြင့်ဆိုလို့ရှိရင်ကဲကိုယ်အတွေ့အထိဆိုတာကိုယ်အတွေ့အထိကပိုပြီးပါလေမြင်တာတော့တော့မနေဘူးကိုယ်တွေ့ဒီမှာကိုယ်ထဲမှာကောင်းသောသူလည်းရှိတယ်မကောင်းသောသူလည်းရှိတယ်မကောင်းသောသူနဲ့ပြောကြပါဆိုတာတင်ကြတာကိုယ်ထဲမှာနာရကျင်တဲ့ခဲတာဖြစ်နာရကျင်တဲ့ခဲတာဖြစ်တော့နာရင်ဖြစ်နာပါလိမ့်မယ်နာတယ်နာတယ်ပါလိမ့်မယ်အကျယ်၍နာတာလေးကိုမှားမိလို့ရှိရင်ဘာဖြစ်မလဲဆိုတော့နာတာလေးနဲ့ကိုယ်စိတ်ဆိုးမှာဆိုနာရမလားဆိုပြီးတော့နေရာတကမာကြီးပြောပြီးတော့ဒီမှာမြင်ကောင်းနေပြီလို့တရားမစိတ်ဆိုးရမှာပြောအောင်ဆက်ပြီးဆိုပါကြည့်ပြောဒီဟာကြီးစိတ်ဆိုးရောပြောအောင်လို့မျက်ရည်တွေကိုကြာနေတာလည်းသူခိုက်လို့ခိုက်ရတော့မပြောအောင်ဘာဝကြီးလို့အဲ့ဒါမှားရမှာလေကမှားလိုက်ရမယ်မှားရင်ကြောက်အောင်ဟုတ်တယ်ဟုတ်တာပဲပြောတော့လည်းဘယ်လိုသူကတော့ယောဂီလည်းပဲတရားတော်ကိုသိသေးပါဦးလေနည်းနည်းပါးပါးလောက်ပါလေနည်းနည်းပါးပါးလောက်တော်တော့အောင်ထွားပြီပါ။အောင်ဒါမှားရမှာလို့။ဘာကြီးမမှားလို့ပြင်နေပါလေနည်းနည်း။နာရမှာပေါ့။နာတော့သဘောပြားလေးတွေလည်းနာတယ်နာတယ်နော်။ဘယ်လိုမပြောက်တော့မှလည်းသုတ္တဝင်ရမယ်လို့ဒီကိစ္စကလည်းပြောက်။ဒီသမားလေးထိစိုက်တဲ့မြင့်စီပါရားလေးထည့်ပြီးတာအလဲလားမယ်။ပြီးကြပါရဲ့။ထဲနိုင်လို့ရှိရင်ပြီးကြတဲ့မထဲနိုင်ရင်တော့မကနိုင်ဘူးသာတော့။ဉာဏ်နဲ့ကြရင်တွားကြပါပေါ်ရင်ပေါ်ရင်တော့ဒီအမှတ်ကလေးထည့်ပြီးလောဘဒေါသမဖြစ်ဘူးဘုရားတာဝန်ခံတယ်ဥသာတော့အာရှင်ပြောက်တယ်တပည့်တော်အားတော့ခုပါလေဖြစ်တော့ပြည့်နေပါပဲပြောလို့ရှိရင်ဒါတော့သူကနည်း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 အားထုတ်နေလို့ပါသူကသိတဲ့သိတဲ့တော့မှာတစ်ခါတော့အားထုတ်ပြီးတော့နားလည်လို့ဖြစ်ဘူးဒါတော့မတတ်နိုင်ဘူးတစ်ခါတစ်ခါလောက်မှတ်ပြီးတော့ကောက်တာဘယ်နဲ့တော့ဖြစ်သေးတာပြည့်သွားတော့မလုပ်နဲ့တစ်ခါတစ်ခါတော့ပြင်ဦးမှာသူကသိတဲ့သိတဲ့ကိုအကုန်လုံးလိုက်ပြီးမှတ်နေတာတခါပြီးလည်းမှတခါပြီးလည်းမှတခါလည်းဒါဒက်လိုက်တာမှနေပါနားမနေပါနဲ့အဲလောဘဒေါသမဖြစ်စီပါဘူးလားတောင်းခံလို့ဆိုတာကအဲလောဘဒေါသကြီးတာတဲ့ကမသိမှပြည်ပါလားအဲ့ဒါလိုက်ရမယ်ဇာတိမှုတရားဟောတယ်နောက်ဇာတိစီစီကအားလုံးကစနေထောက်ပါတာမရှိဘူးဟုတ်လားလောဘဒေါသလောက်ပဲဟောနေအဲ့တော့ဒီတရားဟောခြင်းရဲ့အကြောင်းလေးရှိတယ်ဒီအကြောင်းလေးကဟုတ်တယ်ဒီအကြောင်းလေးလည်းဘုန်းကြီးကဟောခြင်းလို့မေဒီမာဂရီရာနယ်လည်းဆိုင်နေသူအကြောင်းနဲ့လည်းယူကြည့်တယ်။မြတ်စွာဘုရားကအသာရပါမှာသာဝတိပြည်ဇေရွန်အကြောင်းတော်မှာသတင်းသုံးဒီကမညာတော်တွေကိုမြတ်စွာဘုရားဓမ္မဒါရတာဆိုတဲ့စုပ်ကိုဟောကြားတယ်။ဘာဖြစ်လို့ဟောရတယ်လဲဆိုလို့ရှိရင်ညာတော်တွေမှာပစ္စည်းလေးပါးနဲ့စပ်ပြီးတော့ကိလေသာတွေဖြစ်ပွားနေတာတွေ့ရလို့ဒီတော့ကဘုရားလိုပြတုံးကများသောအားဖြင့်ညာနာပုဂ္ဂိုလ်တွေလည်းပဲအများကြီးရှိပါတယ်။နာဂံတွေလည်းရှိပါတယ်။သရဂံလည်းရှိသောတာပန်လည်းရှိအများကြီးပါပဲ။ဝိပါဒနာကျင့်သုံးနေတဲ့ကလျာဏပုထုရှင်နန္ဒရာထုံးတဲ့ပုဂ္ဂိုလ်တွေအများကြီးရှိပါတယ်။ဒါပေမဲ့လို့အခုကလည်းဒီရောလာကြည့်ဦးမှာပေါ်လေဖျားတဲ့နေတဲ့ကတည်းကဖျားနဲ့ဆက်ကြည့်မယ်လို့နဲ့ဒီဝရတူပါတော့ယူတယ်သူစားပဲကြည့်လို့ပါရှိရတာပဲသူကရှိဦးမှာပေါ်သူကအဲဒါအပြုပုံပေါ်တွေကယူစီလေးပါနဲ့စပ်ပြီးတော့သူတို့ဒါမမောမှုတွေဖြစ်ကြတယ်ညစာဖျားကလည်းပဲသူတဲ့ဖျားပွင့်တော်မူပါကဖျားရဲ့ဘုံကံတော်ကလည်းရှိမာရီဘုရားရှင်တော်ဝရန်စာရှိတော့သံဃာတော်ရဲ့ဘုံကံတွေကလည်းရှိတရားတော်တွေကလည်းပဲအမှန်ကောင်းပြီးတော့နေတော့ဘုရားတရားဓမ္မတွေကလည်းလည်းကျင့်ကြမှာပေါ့အခုဒီသာသနာနှစ်ပေါင်း2500ကျော်မှတောင်မှဒီလိုတရားဓမ္မတွေသာသနာတွေအများကြီးနဲ့ပြည်နေသေးတာပဲဒီကျတန်းညာတွေတော့ဘုရားပြောပြမရှိပါဘူးအဲဒီတော့လာလာပါတွေကအနံပေါများတယ်အ
အဲ့ဒီပေါ်များတော့ရလာတဲ့ပစ္စည်းတွေနဲ့စပ်ပြီးတော့သာအတတ်မဲ့နေတဲ့ပုဂ္ဂိုလ်တွေမရတဲ့ပုဂ္ဂိုလ်တွေလည်းရကြင်ပေါ်တယ်ဒါတွေရှိကြအဲ့ဒါတွေရှိတော့ဒါတွေဆွဲမဲ့ပြီးတော့သာအတတ်မဲ့ပြီးသေသွားလို့ရှိရင်ဒီကိုယ်တော်တွေထက်တယ်ထက်တယ်ဥက္ကရတော်ကခုသင်္ဃာလင်းတတ်မဲ့ပြီးသွားလို့သာတော်သူသေးတယ်ဆိုတာထက်တယ်လို့မလွယ်ဘူးတရားကတော့ညာတာမဟုတ်ဘူးခွန်ကြီးပဲဆိုပြီးညာလိမ့်မယ်မအောင်နိုင်ဘူးညာဘူးအာတင်္ဂဝုနေတာပဲဒီသာရှိပါဘူးလို့ဒီလိုမအောင်ဘူး။တင်္ဂဝုဝိုးမိုးဝိုးသူစားတရားကတော့လောဘဆင်းရဲတော့သူက။အဲဒါသူကအပြည့်လည်းချတာပဲသူစား။လောဘဆင်းရဲလည်းချတာပဲသူတော့မပြောင်းဘူးတော့။မိခဲ့ကြင်ကြည့်လေ။ကလေးကြင်နဲ့လောင်တာလူကြီးကြင်နဲ့လောင်တာပဲ။ယောက်ျားကြင်နဲ့လောင်မှဝိမကြင်နဲ့လောင်မှပဲ။ဘုရားဘာသာကြင်နဲ့လောင်မှပဲ။ဘုရားဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေကိုင်းနဲ့လောင်မှားပဲဘာသာမရှိတဲ့ပုဂ္ဂိုလ်လားကိုင်းကြည့်တဲ့လောင်မှားပဲပြီးရတော့ဉာဏ်ညာမပြည့်ဘူးကွာအဲ့လိုပဲအကုသိုလ်တရားဘုရားညာမပြည့်ဘူးညောဒီအကုသိုလ်တရားတွေနဲ့သာသနာပါဝင်ပြီးတော့ယဟန်ပြုကြ။အမြဲဝဆင်းရလို့မရအောင်ဆိုပြီးတော့ယဟန်ပြုကြ။သီလတွေလည်းသင်ပြေကြပါလေ။ဒါပေမဲ့လို့ဒီပစ္စည်းလေးတွေပါရမတတ်မဲ့ပြီးတော့သေသွားရင်တဲ့ဒီကိုယ်တော်တွေအပေလေးပါမကြနိုင်ကြအကြောင်းရှိတယ်တဲ့အဲဒီတော့ဒီလိုပေလေးပါမကြရအောင်လို့မြတ်စွာဘုရားကဒီဟာတရားပြရားတော့သိကြည့်ကြည့်တာပဲဘယ်လောက်ကြည့်ကြည့်တာလဲဆိုလို့ရှိရင်သိခါဘုရားပြညာလို့ရလို့ရှိရင်တဲ့မြတ်စွာဘုရားကပစ္စည်းလေးပါနဲ့စပြီးသာတတ်မဲ့ရင်ပါရမီကအပါသိတယ်လို့ပြညာမယ်ဆိုပြည့်စရာတော့ကောင်းလို့ဆိုတော့အဲ့ဒါနဲ့ဒီနေ့တည်းမြေလို့တော်ပြီးတော့ငမလို့ရှိရင်ကြက်ကုန်မယ်လို့ပြောတာ။ဒါကကြီးကဆိုတော့၄ဘုံရှိတယ်။၄ဘုံပဲနောက်တဲ့ဘုံကဒီနေ့တည်းနေရဆိုလို့ရှိရင်လည်းဒီစီးလေးပါးနဲ့စပြီးတတ်မဲ့တဲ့ဥစ္စာပါရကြီးကသိခဘောတို့ဒီနေ့ဆရာအကြောင်းရှိနေတယ်ဆိုတာ။ဒီလိုလေဒါကြီးရတယ်လို့ရှိရင်တော့သာသနာပေါ်နေတဲ့ပုဂ္ဂိုလ်တည်းရှိမှာမဟုတ်တော့ဘူးကွ။အကုန်လုံးရဟန်းတွေပါကြီးကလည်းကြက်ကုန်လို့ဘာကြက်ကုန်မယ်လို့ပြော။အဲ့ဒါနဲ့သာသူသိတော်မူရလို့ဖြစ်လို့တဲ့ဖြစ်တော့သက်သာပြဒီတရားဟောတယ်ဆိုတဲ့ဆိုအဲ့ဒီတရားလေးကောင်းပါတယ်ဓမ္မရာရာမေသိခွေဘဝထာအမိဒမာအမိဒဒါရအကြည့်မေသိခွေတုံးမေသနုကံပါအကိနိမေပါဝကဓမ္မရာရာဘူယုံဒီနိမေပါဝကဓမ္မရာရာဘူယုံသောအမိဒဒါရာတိသိခွေရဟန်းတို့သောမေတ္တို့သည်မေငါဘုရား၏ဓမ္မရာရာတရားမူကိုခံရကုန်၏ဘဝထဖြစ်ကြပါကုန်သောအာမိဒရာရာပစ္စည်းမူကိုခံယူကြကုန်၏မာဘဝထမဖြစ်ကြပါကုန်နှင့်မေငါအသုံးမေသူသိစေသာရော၌မေင္ဃာဤသာဝကတိသာဝကတို့သည်ကိဋ္တိဘေဘုံပဲဤဖြင့်ဓမ္မရာရာတရားမူခံယူကြကုန်၏ဘုိတံတိဖြစ်ပါကုန်အာနိလောအာမိဒရာရာပစ္စည်းမူမခံယူကြကုန်၏ဘုိတံတိဖြစ်ပါကုန်အာနိဤတိတို့မေင္ဃာအတုံးမေသူသင်္ချစ်သားတို့ပေါ်၌ဥက္ကာပါနောင်ရေကိုညှော်တွေး၍သင်္ကလာခြင်းဤအတ္တိရှိနေပါ၏သက်တော်ပြရားညာတော်တွေဩဝါဒပေးစိတ်သားတို့တင်တို့ဟာငါဆရာကြီးဆရာမွေခဏ်ညာတဲ့ပစ္စည်းမွေခဏ်ညာနဲ့ဆရာမွေခဏ်ညာပစ္စည်းမွေခဏ်ညာနဲ့ဒီလိုပြောရတာတခြားကြောင့်မဟုတ်ဘူးတဲ့တင်တို့သနာလို့ပြောတာတဲ့သနာလို့ပြောတာတရားမူခံပြီးတရားကျင့်သုံးမှပယ်လေးပါးကလွတ်မယ်သာသနာ့ဝိသင်းရလွတ်နိဗ္ဗာန်ရောက်မှာတရားမူခံမဲနဲ့ညာပြုပြီးတော့ပစ္စည်းလေးပါးလောက်နဲ့ကြောင်ရဲတင်းနေပြီးတော့နေလို့ရှိရင်ပယ်လေးပါးကမလွတ်နိုင်ဘူးတဲ့ပယ်လေးပါးလည်းပဲတစ်ခုမကြတော့လည်းနောက်တစ်နည်းနဲ့ကြမှာပေါ့လေအခုတော့ဒီလာလုံးယုံနေကောင်းနေလို့ရှင်ကြကြင်ပါလေကြာလာပါဒါမှမဟုတ်ဒီနေ့နေ့ကြာသွားနိုင်တယ်အဲဗာမယဝဆင်းရကလည်းမလို့မြောက်နိုင်ဘူးတဲ့မလို့မြောက်နိုင်တော့သနာတယ်တဲ့ဘင်းတို့
ငါငါပြည့်သာသနာမှာကောင်းကောင်းအာယုန်နဲ့ဆွန့်ပြီးတော့ယဟန်လည်းကြည့်ကြပါရဲ့ဒါနဲ့ကောင်းကောင်းမောလည်းကျင့်နေကြတာပါဒီတရားမှုကိုရအောင်မြူနေကြလို့ပစ္စည်းမှုတောင်းနေကြောင်းရဲပြီးတော့နေကြတဲ့အတွက်ဒီပုဂ္ဂိုလ်တွေကအပေလေးပါကြရဲဗာမယားကမလို့မြောက်ကြချဘူးဗာမယားဝဆင်းရဲတွေနဲ့တွေ့မြဲတွေ့ပြီးတော့တွားနေကြမှလည်းငါမြင်တယ်အဘောင်များစွာတဲ့ဒုက္ခရောက်တော့မှလည်းငါမြင်တယ်အဲ့ဒါကြောင့်သနာတယ်အခုမိဘတွေသာသမီတွေကြီးပေါ့မိဘတွေကသာသမီတွေကိုအမှုကောင်းပေးနေတယ်အမှုကောင်းလေးသူသားသမီးလေးတွေကမိဘများလိုပဲလင်းလင်းမာမာနဲ့ပစ္စည်းတွေနဲ့ချမ်းသာကြွယ်ဝပြီးကြလားမိဘတွေချမ်းသာတယ်လို့ချမ်းသာခြင်းနဲ့ပို့ပြီးတော့ချမ်းသာခြင်းနဲ့ဒါပေမဲ့သူသားသူသားမိတ်တွေပေါ်လာတယ်မိဘတွေပေးတဲ့မူကမယူဘူးမိဘတွေကတရားသင်ပေးတယ်မသိဘူးသာကောင်းမသိဘူးတရားမသိဘူးမိဘတွေကလောက်တိုင်းလေးတွေကောင်းအတည်ပြုပေးတယ်သူကောင်းမလို့ဘူးအဲ့ဒါပြောပါလိမ့်ပါလိမ့်နဲ့ဟောတချို့တခါလေဒုက္ခတွေရောက်လို့မွဲတည်ပြီးအဲ့ဒီလိုပါလိမ့်ကြည့်တယ်ကျူရသုံးမှုတွေပါလိမ့်ကျူလို့ဟောတခါလေရသုံးပြည်တာနေဖြင့်ဒီပါလိမ့်လိုက်ပြီးတော့ယူရတာနဲ့ပါလိမ့်ဒုက္ခဥပါဒ်နိုင်ရှိတယ်ဒုက္ခတွေကြီးတယ်ကွာအဲ့ဒါမိဘတွေကတော့သာသမီတွေနောင်ရေးတွေ့ပြီးတော့တနာလုံးလို့ပြောကောင်းတယ်မူရင်ပြီးတာအဲ့သာသမီတွေကတချို့သာသမီတွေပေါ်တယ်များသောဖြင့်ဒီမာသာရများပါလိမ့်မယ်ဒီမာသာသမီတွေအဲ့ဒီလိုပဲကောင်းတယ်လို့လူချင်းကြောက်ဘူးမကောင်းပါလေမကောင်းပါလေပဲသူတို့အလိုရှိပြီးတော့နေတယ်နောက်တော့တရားမွေနဲ့ပစ္စည်းမွေနှစ်မျိုးတည်းမှာများသောအားဖြင့်ဆိုရင်ပစ္စည်းမွေကိုကိုယ်သဘောကျအခုလူများလည်းပဲသာသမီတွေကမိဘတွေလည်းဒီကနေဒီအမှုခံရမှာပစ္စည်းမွေနဲ့တရားမွေနှစ်မျိုးရှိတယ်မိဘတွေကဖရာနဲ့တရားနဲ့သူတော်ကောင်းတရားတွေနဲ့ပွားများလို့ကျောင်းနဲ့ကားနဲ့ဆောက်လုပ်လို့ကုသိုလ်ကောင်းမှုတွေပွားများနေတယ်မိဘတွေအမှုတွေရှိတယ်။သာသမီတွေကအဲ့ဒါတချို့ကအဲ့ဒါတွေစိတ်မဝင်တော့ဘူး။တချို့မလွန်မကင်းပါလေလုပ်ပြီးတော့နေရတယ်သူ။တရားမှုတွေသိပြီးတော့စိတ်မဝင်တော့ဘူး။ပစ္စည်းမှုကြတော့ဝင်စားတယ်ပစ္စည်းမှုကြတော့ဘောအဲညီကိုမောင်နှမနှစ်ယောက်ကြည့်လို့ညနှစ်ယောက်ပဲသောသာသူကပူရတယ်ငါပူရတယ်တခါတည်းညညခုံရောက်ပေါ်တယ်ခါတည်းသိရေးကြည့်တဲ့အခါကျတော့တခါတည်းအနာမခံမှုသူကငါအရင်ကအကြနေမယ်ဆိုပြီးတော့အဲ့ကအနာမခံပစ္စည်းကြတဲ့သိကြည့်ဆိုင်တယ်တရားမူကြတော့ချင်းရယ်တကယ်ညီကောင်မောင်တို့အချင်းချင်းအဲငါပူပြီးယူမယ်မရှိပါဘူးသောသာမရှိဘူးဒီကလက်တဲ့တုန်းကကုသိုလ်ကောင်းမှုတွေပြုတော့ငါပူလုံးမယ်သူတဲ့ငါပူလုံးမယ်ဘယ်သူမှမကြည့်ဘူးသာတော့သဘောပေါ်ဒီမြင်ကြတော့တရားမူသိမှခံရပစ္စည်းမျိုးကိုတော့ကြာမြတ်စွာဘုရားဤသာသနာတော်မှာဒီတရားမူဆိုတာကတော့ဆရာနဲ့လောကုတ္တရာတရားကိုပြောပါပါပဲတဲ့မတရားဖို့တရားနိဗ္ဗာန်တရားအဲဒါတရားမူဖြစ်တယ်တရားမူစိတ်ကိုရအောင်လို့ကတရားအထုတ်ကိုရညာနေကိုတိုက်တွန်းတယ်သာနာကောင်ဝင်နေတဲ့ယဟနေတာမဟုတ်ဘူးနော်ယဟနေတင်ယဟနေတင်မဲပြုံးအောင်မင်းနေတဲ့တော့ဒကာဓမ္မတွေလည်းပါတယ်သို့သော်နောက်ဒကာဓမ္မတွေလည်းပဲသာနာဘဝဒကာဓမ္မတွေလည်းသာနာဝင်ပြီးတော့ဒီတရားတွေကိုရအောင်လို့ပါဒီလိုလည်းအဲ့လောက်နဲ့သဘောကျတယ်သူကဟာဒီဘဝတော့မေဖို့နေပါသူရမှလည်းမဟုတ်ပါဘူးမရဘူးသူကလည်းဟောတယ်ဒီဘဝဒီတရားလေးနဲ့ကောင်းဆင်ပြေနေလို့ရှိရင်နောက်ဘဝကျလို့ရှိရင်နတ်ဖြစ်မယ်ဒါပြန်နတ်ပြည်ရောက်မှာအခုဒီဘဝတော့ပြန်ကောင်းမွန်အောင်လေအခါသာလေးကနတ်ပြည်ရောက်မှသူခံစားမလို့သိကြည့်တော့ဘူးသူသာပြောပြောပြောရတဲ့သိကြည့်ရတော့ပြောသူကသူကပြောတယ်ကျင်းရမကြောက်ဘာနဲ့ကြည့်လဲဆိုတော့ငယ်ငယ်ကသံဃာဝတ်ပြီးပြီးတော့ဒီဆက်ကနေပြီးတယ်ပြီးရပြီးတော့ပြီးတဲ့ဆုကြတော့ကျတော့မှနတ်ပြည်ရောက်ကြရင်ဒီနာဒီသံဃာဝတ်နဲ့ဟောမအောင်ဘုံတော့ဒီရာဒိကာဘုရားဒီပြင့်ပါဘုရားရှင်းလို့မဖြစ်ဘူးဆိုကြတော့ဒါကဒီလိုတော့သူကနေရတဲ့သံဃာဝတ်ပြီးဝါရီကြီးနဲ့မတ်ကြီးလာတဲ့ကလူဆက်တာနဲ့သူကအတူညီမှာဒီလိုမှအဲ့ဒါဒီရမကြဘူးတဲ့လည်းဒါအဲ့ဒါကပြည့်စုံမှုရဲ့အတူကိုဒါပြည့်စုံမှုဒါရဟန်းတော်တွေလူတွေလည်းဒီတိုင်းနဲ့
ဒီလိုသာသနာမိပြီးတဲ့ကရဒါနာကုသိုလ်တွေပြီးတာကုသိုလ်တွေပြုပြီးတော့ဒါနာပြီးတာကုသိုလ်တွေကြောင့်တော့နောက်ဘဝတွေကြလို့ရှင်ဒီသာသနာဆောင်တဲ့ရှင်မှာပဲဆိုပြီးတော့ဒီလိုလောကီသူတွေကတောင်းတာတော့ရှိတာကိုဒီလိုပြနေကြတာကိုဒီလိုပဲဒါလည်းပြည့်မှုတွေလည်းဆရာမကြီးပြည့်မှုတွေသာသာတယ်အဲဒီလိုဒီပြည့်မှုတွေခါရုံနဲ့အားမရကြနဲ့ငါပြပြပြီးတော့အကောင်းဆုံးပြီးတာပြီးတာအကောင်းဆုံးပြီးတယ်ဥပမာမိဘကနေပြီးအဖိုးလိုက်ဖိုးတာဖြစ်တဲ့ရွှေတို့ငွေတို့ကြောက်တို့စိတ်တို့ဒီလိုမျိုးနေတဲ့ဒီသာဝရဝုဒ္ဓကြီးတွေတို့ရှင်တော်ဆိုလို့ရှင်တော်လည်းရတယ်ပါတယ်မကောင်းတယ်လို့ဆိုတယ်အခုပြတော့သိမကောင်းတော့ဘူးအခုပြတော့လည်းပဲရှင်နေပါတယ်ဒုက္ခတွေရောက်ကုန်တယ်သိနေအောင်များမကြောက်ဘူးလို့အခုတော့အိမ်တွေပါလို့ကြည့်တယ်ဒီလောက်ကကမုန်းရတဲ့အိမ်တွေပဲမြည်ကြရတယ်ဒါတော့တော်ပြီးရဲ့ဘူးဒါလည်းဘယ်နည်းကြပါစစ်မလို့မသိဘူးခက်ကပြောင်းလဲတယ်သူအဲဒါအဲဒီတော့ဘုရားဖုတာဖြစ်တယ်အမွေတွေရှိတယ်အဲ့ဒီအမွေတွေကိုရွေးပြီးတော့ဒီပါတွေကသာသမီတွေကိုသူချစ်တဲ့သာသမီတွေကိုမလိမ္မာတဲ့သာသမီကမူကောင်းမူညံ့မသိဘူးသူကြိုက်တဲ့အမွေကိုယူတဲ့ဒီတစ်ခါရှိတော့အဲ့ဒါနဲ့ကြည့်တယ်တရားတော်များမှလည်းတရားတော်များဒီနေ့ဆိုကြည့်ဒီသာရှိတဲ့ဒီလိုသာသနာဝင်ပုဂ္ဂိုလ်တွေအားလည်းမောများဆုံးဖြစ်တဲ့ဒီလောကုတ္တရာယရဏတွေမတရားပူဇာနိဗ္ဗာန်တရားကိုအဲဒီအဖို့ရာယရဏမူရင်းငါပြပေးတယ်တဲ့ဒီမူရီယူကြတဲ့ဒီမူရီရအောင်လို့ဒီခုဘဝရင်ရအောင်လို့တရားကျင့်သုံးကြပေါ်တယ်ဒီခုဘဝရင်ရအောင်လို့သီလသောက်တည်ကျင့်သုံးတယ်ဘာဝနာတရားတွေအားထုတ်တယ်ဆိုရင်